ထိုင်နိုင်တာမဟာခြိုင်မြို့ဝါစီမိန်ဘုန်းတော်ကြီးကျောင်း၌တွင်၌တိထကိုကိုယ်မီဖြစ်သောလောကတရဖူအောင်တော်မူရွှေတကုံပုံတူစေတီတော်မြတ်ကြီးဤတနက်တော်တင်ဘုမြတ်တော်စီမင်္ဂလာအောင်ပွဲဓမ္မသဘင်ဖြင့်ဆင်ရင်ချင်းပပြုလို့အပ်သည့်ဓမ္မသဘင်ပွဲရှိရာသို့တရားလူခံရာရောက်ရှိလာကြသည့်မျိုးကောင်းသားမျိုးကောင်းသမီးပေါင်းသူတော်ကောင်းတို့အားဓမ္မဒါနအမတဒါနအလေးအားဖြင့်ပေးလှူဟောကြားအပ်သည်ပေတလဝတိဝိတ္ထုဓမ္မကထာဒေသနာအဲ့ဒီပေတလဝတိဝိတ္ထုဓမ္မကထာဒေသနာတော်မြတ်ကိုဘုန်းကြီးတို့မူအယမြမမှုလေးပြုပြီးတော့ပေးထားတဲ့တရားကောင်းစဉ်ကသူ့လိုကုသိုလ်ရှင်ဖြစ်စေခြင်းနဲ့ဗတရားတည်းလေသူ့လိုကုသိုလ်ရှင်ဖြစ်စေခြင်းလို့အမည်ပေးထားတဲ့ဓမ္မကထာဒေသနာဒီကနေ့ညာဟောကြားမိဖြစ်လေသောကြောင့်တရားမောကြသည်မိတရားမနာကြသည်မိမှာတရားပိုင်ရှင်ဖြစ်တော်မူတဲ့ဘုံတော်ချုပ်ပါသခင်သဗ္ဗညုဘုရားရှင်ကိုယ်တော်မြတ်ကြီးကိုယောသေးသောလောကီမိုးရှိခိုး၍ဓမ္မတပင်စတင်ဖွင့်ကြရအောင်အလုံးပရိသတ်ပေါင်းတော်ကောင်းတို့ကလောကီပြီးတော့ဘုရားရှင်ကိုယ်တော်မြတ်ရဲ့ဂုဏ်လေးကိုအာရုံပြုနေပါဘုရင်ကဓမ္မသနာပလင်ဌာနကနေပြီးတော့ဘုရားရှင်ကိုရောမြအားရှင်ယူကိုရောပူဇော်အပ်တဲ့နမဂါရဘုရားရှင်ကိုဖြင့်ဘုရားရှင်ကိုပူဇော်၍ဓမ္မသဘင်စတင်ဖွင့်ကြရအောင်မူနေတဲ့ကောဓမ္မမောဟံဟံတော်ဗောဓိတိမင်္ဂဇံရနန္တဓမ္မရံတိသောတံပါလေတုမံစီနောမုနိတေကောအဝိဇ္ဇာအမိုင်လုံးပိဿာဖုံးသဖြင့်သုံးလောကဘွေငူဝဲကေမဲ့သူကင်းပါလေလင်းမရနိုင်မဲဖြင့်အာအနုံနုံချာထုံတေကအမြင်ကျင်းနေကြတဲ့တတဝါခပင်းတွေကိုတွင်ပဝေဖြာလင်းကြစေငါထုံပဝေရာအန္တုမာလီရောင်ကြီးပဝေဘုရားရှင်ဆိုတဲ့နေမင်းကြီးသည်တတ္တမရံသည်ဆုံးပြောမမနိုင်သည်သုံးလောကရတခွင်ကုန်စရာပပဝေနိုင်သည်ပရိယပရိပံပရိဝေဒာဆိုတဲ့အကြောင်းလင်းတို့ဖြင့်ဝါတ္တဓမ္မရံသည်တောင်းခွင်ထက်အသရာတောင်းရင်စကြမောင်နဲ့ထွက်ခွာလက်ခံပါဝင်သူရသောတရားတိဟုသောအယောင်လင်းတို့ဖြင့်တမမောဟံတိတရားတွေကိုပိန်ဖုံးလျက်အမိုက်ဆုံးအန္တမောဟဆိုတဲ့အမောင်ကြီးကိုဟန္တဝါထဲစရာပေါင်းချင်းဘဝပါပေါင်းခွင်းလက်ပြရောင်ဝင်သစ္စာဆိုတဲ့အကြောင်းလင်းလို့ရှင်ဘယ်ခွင်းဖြတ်တော့လင်းတော့ရောက်စေတော်မူပြီး၍ဘင်္ဂဒံဇနံအဝိဇ္ဇာမိုက်တော်မှအိမ်မောတွေကြဘယ်တော့မှမပွင့်နိုင်ကြတဲ့ဝိနည်းကြာတတဝါလေးကိုဗောဓိတိသစ္စာလေးစဉ်ကိုအာဆွင်၍မြုပ်ခွင်ဖွေရှာထုတင်ထွေလာဖူးဝင်ဝေစာပရိသာမြနံဝေဝေစာသာလပန်းတို့ဖြင့်ပွေလံစေတော်မူခဲ့လေပြီသောစီနောလေးလီသစ္စာရောက်ရွှေဝါဖြင့်တတဝဝိနေပွေလင်းစေသည့်
Paramayana Vyashya Puramyajiti Mambhava Bhava Myaumyaswama Khanda Nayo Pshibya Chogo Tamo Miko Phayadvirogo Tambaledu Loka Tantara Nafya Vidam Yadvendvam Andere Abhav Kivishyao Kauzamadve Sao Shao Do Mubhazi Damya Swamphaya Midabu Savai Lidhi Yusso Yine Midabu Lulai Jaya Aum Alun Lai Sova Satya Wala Ananda Nae Lozum Kade Dadawadwe Kuma Dandam Bhuvan Swede Kose Yele Kimade Vee Dandam Yankade No Shaunga Deilo Nyeba Sema Dandam Bhuvan Swede Sei Se Yele Gimbaze Se Ye Kong Kane Bana Samya Naibaze Buddha Hoja Medata Dware Tambhavi Sajya Wala Ananda Nai Lozong Kade Nabhya Madhve Kuma Dandam Bhuvan Swede Kose Yele Kimbaze Vee Dandan Yanka Deino Shaunga Deilo Nyeimbaze Seima Dandan Bhuvan Swede Seise Yele Kimbaze Seye Gung Khan Neibana Samya Naibhazi Ejaga Buddha Hoja Medata Guare Dambhavi Tavi diyo uho zandu dogo rogo vina tattu Madhe bhavan dondaraya dhugi diga yuga bhava Tavi diyo lo sauna bhe uva yoga andere hudamya bhavnu di Vive zandu shyam lwe pyam bheja vadego Dogo sa doga deya di lagau Rogo sa kaana yoga di lagau Vinandadu Pyaupya Bhadi Andaraya Andaraya Bhavadu Di Mahabhundu Mijamayauja Bhadi Bhavle Dukhi Dukhi Dao Kosei Napsha Jyama Chanda Vanda Jaya Gouni Pshishwe Dira Yuka Daya Tango Cholana Jaya Gouni Bhavadu Bhavundu Kau-sa-ma-dwe-pshe-na-in-ya-va-ze-gong-da-di Medha-adhita, medha-patha-na-mya-bhi-u-bhi-ro Ine-thai-na-inga-ma-cha-im-yo-ma-chim-ba-re-te-ya-bwe Pai-no-ku-che-inga-sa-te-mi-ro-pwe-ma-re-le-o-ku-le-re-au-cha-tha-lo
ကိုရေရှိထိုင်နိုင်မဲ့ဣရိယာပုဂ္ဂိုလ်ပြင်ပြောင်းထိုင်လို့ဒီနေ့ညာဟောမယ်တရားပရိသတ်ရင်သူ့လူကုသိုလ်ရှင်ဖြစ်စေခြင်းပါတရားကျင်းပါတဲ့ဓမ္မသဘင်တရားဝေကလောကတရကူအောင်းတော်မူရေကုံပုံလို့စေတီတော်ကြီးဘနဲ့တော်တင်မင်္ဂလာခန်းသာအောင်မြင်ခြင်းထိတ်မှအနေနဲ့ကျင်းပါတဲ့ဓမ္မသဘင်တရားပွဲပဲအဲ့တော့ဒီမှာရောက်နေတဲ့ဘုန်းကြီးတို့မြန်မာနိုင်ငံသူမြန်မာနိုင်ငံသားတိုင်းရင်းသားပေါင်းစုံပေါ့ကံကောင်းတယ်ဘာကောင်းနေတယ်လဲနမတိကံကောင်းတာကဖျားတဲခွင့်ရတာဘာတဲခွင့်ရတာလဲနမတိကံကောင်းတာကဖျားတဲခွင့်ရတာနမနဲ့ကံကောင်းတာကတရားနာခွင့်ရတာဘာခွင့်ရတာတရားနာခွင့်ရပါဘူး။ဘုရားမြန်မာနိုင်ငံမှာတရားပွဲတွေပိတ်ထားတာဘယ်ပွဲမှလက်မခံဘူး။ပြေးလည်းမပြေးဘူးဟောလည်းမဟုတ်ဘူး။ထိုင်းနိုင်ငံကိုဘုရားဆေးကုလာတာဆေးကုလာရင်းနဲ့ဘုရားအုံမြတ်တော်စီခန္ဓာဒီနှစ်ခုကိစ္စလာတာ။အဲ့တော့မြန်မာနိုင်ငံမှာမြန်မာနိုင်ငံသူမြန်မာနိုင်ငံသားတို့တရားနာခြင်းလို့တဖွားဖွားနဲ့ရှောက်ထားတောင်းပန်တော်လည်းပဲမြန်မာနိုင်ငံမှာတရားဟောဒါဘုန်းကြီးပိတ်ခဲ့ပြီးတော့ယခုထိုင်းနိုင်ငံရောက်လာတော့မဟာထိုင်မြို့ရောက်လာတော့ဘုန်းကြီးတို့တွေကဒကာတော်မတွေကကံကောင်းတယ်။အကံကောင်းလို့ဆိုတော့မြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေတော့နာခွင့်မရှိတဲ့တရားကိုဒီနေ့ကငါတို့နာခွင့်ရတယ်လို့အဲ့ဒီနှစ်ချက်ကကံကောင်းတယ်။ဒါကြောင့်ဘုရားတရားဒါလေးလိုက်ဆိုကြည့်သာမဘုန်းရှိမြတ်စွာဘုန်းရှိမြတ်စွာသာသနာဘုန်းရှိသူသာတွေ့နိုင်သည်ဘုန်းရှိမြတ်စွာသာသနာဘုန်းရှိသူသာတွေ့နိုင်သည်ကံကောင်းမြတ်စွာသာသနာကံကောင်းသူသာတွေ့နိုင်သည်ကံကောင်းမြတ်စွာသာသနာကံကောင်းသူသာတွေ့နိုင်သည်ဘုံတော်အနန္တကံတော်အနန္တညံတော်အနန္တတကူတော်အနန္တတို့နှင့်ပြည့်စုံတော်မူတဲ့မြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးရဲ့သာသနာတော်ကြီးကိုဘုံကံကြီးမတဲ့ပုဂ္ဂိုလ်တွေမှတွေ့နိုင်တယ်တဲ့ဒါကြောင့်ဒီနေ့ထိုင်းနိုင်ငံမှာရောက်နေတဲ့ဘုန်းကြီးတို့မြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေကံကောင်းတယ်ဘာဖြစ်လဲအဲဒီနေ့ပြောရင်လည်းပဲဘုန်းကြီးတယ်ဗတ်ကြီးတယ်တဲ့လေဒါကြောင့်ကိုယ်ဘုန်းကိုယ်ကံကိုအထင်မသေးနဲ့ဗာတယ်လေဘုဘုံကောကောအထင်မသေးတဲ့ငါတို့ဘုန်းကြီးတဲ့ပုဂ္ဂိုလ်တွေကံကောင်းတဲ့ပုဂ္ဂိုလ်တွေအဲ့တော့ဘုန်းကြီးကဒီနေ့ထပ်ပြီးတော့ပြောချင်တဲ့စကားလေးကဘာတော့ဆိုတော့ဒီနေ့ဒီစေတီတော်ကြီးရဲ့ပနဲ့တော်တင်တဲ့အုံမြင့်တော်စီမင်္ဂလာဌာနမှာမြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေတက်တက်ကြွကြွနဲ့ဘေးတိုင်းရထူးသဖြင့်ပေါ်လေလုံအားဌာနဗာဒနာဘုန်းကြီးတို့စာလို့ပြောရင်ဝေယဝစ္စကုသိုလ်တဲ့ဘာကုသိုလ်တဲ့လဲဝေယဝစ္စကုသိုလ်ပါဗျာအဲ့ဒါလေးပြောသွားမယ်ဝေယဝစ္စကုသိုလ်အဲ့တော့ဝေယဝစ္စကုသိုလ်ဟာဘုန်းကြီးတို့ပုံညကရိယာဝတ္ထု၁၀ပါးထဲမှာဒါနသီလဘာဝနာအပစယဝေယဝစ္စနံပါတ်၅မှာရှိတယ်ဘာမှရှိတယ်ဒါနာတိလဘာဝနာပစ္စယဝေယဝစ္စပတ္တိဒါနာပတ္တ ानु မောဒနာဓမ္မတဝနာဓမ္မဒေသနာဒိဋ္ဌိစုကမ္မ10ပါးရှိဘယ်နှပါးရှိလဲ10ပါးအဲ့ဒီ10ပါးထဲမှာပြည့်တတ်တယ်ဝေယဝစ္စကုသိုလ်ဆိုတာနံပါတ်5မှာပါတယ်ဘယ်ထဲမှာပါလဲအဲ့တော့ဝေယဝစ္စရဲ့ရှေ့မှာစလုံးလေးတွေတွဲကြသို့
အမေလို့တွဲနေအမေဝေယဝစ္စအမေလို့ပြောရင်ဘုသူဝေယဝစ္စအဖေလို့ပြောရင်ဖယားလို့ပြောရင်တရားလို့ပြောရင်တန်ခါလို့ပြောရင်အများကြီးပဲဝေယဝစ္စကုသိုလ်ဆိုရှေ့ကတွဲလို့ရအမေထမင်းအင်ကြီးလုံကြီးလျှော်ပေးတဲ့အမေစားဖို့လို့ထမင်းပွဲပြင်ကျွေးတယ်အဲ့ဒါဝေယဝစ္စကုသိုလ်ဘာကုသိုလ်ထိုနည်းတို့သွားပဲအဖေအိပ်ဖို့လို့အိယာခဲမေးတယ်အဖေစားပြီးတောင်းပေးတာတွေဆေးတယ်အဖေတို့မေးလို့စွန်လာတဲ့ကျင်ကြီးကျင်ငယ်အိုးတွေခွက်တွေကိုဆေးပေးတယ်ဝေယဝစ္စကုသိုလ်ဘာကုသိုလ်တဲ့လဲဘုန်းကြီးเจ้าတွေကိုသွားပြီးတော့ဖယားပန်းတွေလဲပေးတယ်အဲ့ဒီဖယားဆောင်မှာရှိနေတဲ့အမိုက်တွေကိုရှင်းပေးတယ်အဲ့ဒါဗုဒ္ဓဝေယဝစ္စကုသိုလ်အခုဆိုတဲ့ကျောင်းထဲထဲမှာသွားပြီးတော့တပည့်စီးတွေလဲတဲ့ပရိသတ်တွေအဲ့ဒါတန်ခဝေယဝစ္စကုသိုလ်ဘာကုသိုလ်တဲ့လဲအခုဓမ္မသဘင်တရားဝေကြီးကျင်းပါတယ်ကျင်းပါတဲ့ဓမ္မသဘင်တရားဝေကြီးတွေမှာပန်းဝိုးလေးတစ်လုံးပဲတည်တည်တပည့်စီးလေးတစ်ချက်ပဲခက်ခက်ဝေယဝစ္စကုသိုလ်ရတယ်တဲ့ဘာကုသိုလ်တဲ့လဲအဲ့ဒါဓမ္မဝေယဝစ္စဘာဝေယဝစ္စတရားနဲ့ပတ်သက်လို့ရတဲ့ဝေယဝစ္စကုသိုလ်တော်ပြီဒီလောက်ပြောရင်ဘုန်းကြီးတို့ပြေသာပေါ့တော်တော်ကောင်းတော့နားလည်သွားပြီအဲ့တော့ဘုန်းကြီးတို့စာလို့ပြောရင်ဝေယဝစ္စအများနာလေအောင်ပြောရင်ကာယဒါနလုံအားအလူဘာလူတဲ့လဲကိုနဲ့လူတာဘာနဲ့လူတာလဲတဲ့ရောင်မွေးတို့လေဒီဆရာဘုရားကြီးမိန်တော်မူတဲ့စကားတစ်ခုရှိတယ်ပြေးတိုင်းမှတ်ထားလက်လှုပ်ရင်လက်ကုသိုလ်ရရမယ်တဲ့လက်လှုပ်ရင်ခြေလှုပ်ရင်ပါးစပ်လှုပ်ရင်သူဘာကုသိုလ်ရပါစကုသိုလ်ဘာကုသိုလ်လဲပါစကံနေပြီးတော့တရားစာတွေလိုက်ဆုံနေတယ်မေတ္တာပို့ခဗျာလင်္ကာလေးတွေလိုက်ဆုံနေတယ်ပါစမလုံဘူးလားဘာကုသိုလ်ပါစကုသိုလ်စာလို့ပြောရင်ဝစီကံကုသိုလ်ဘာကုသိုလ်တဲ့လဲအဲ့တော့ကောင်းပြီအဲ့ဒီကာယဒါနနဲ့ပတ်သက်လို့ဒီဝေယဝစ္စကုသိုလ်ကိုပြင်တိုင်းအထင်မသေးနဲ့ဖယားအလောင်းတော်သူ့မိဒာယသိတယ်။ဘာယသိတယ်။ဒေဝင်္ဂရမြတ်စွာဘုရားခြေတော်ရင်မှာဗြဟ္မဝတိမြို့သူမြို့သားတွေပြေးတိုက်လမ်းပြင်နေတာ။ဘာလို့နေတာလဲ။မနေ့မိုးလေးရင်မြတ်စွာဘုရားနဲ့တန်ခါတော်တွေဒီပင်္ဂရဘုရားနဲ့တန်ခါတော်တွေဒီလမ်းမကြီးကြွားတော်မူပဲသို့တော်လမ်းပြက်နေတယ်။ဘာပြက်နေတယ်ဒီပင်္ဂရာမြတ်စွာဘုရားနဲ့သံဃာတော်တွေကြွားတော့လမ်းပြင်းနေတော့ရာမဝတိမြို့သူမြို့သားတွေကလမ်းပြင်းနေကြတာဖယားလောင်းတော်သူမိသားယသိကောင်းငင်ကနေပြန်လာကောင်းငင်ကနေပြန်လာပြီးတော့ပြေးတဲ့အဲ့မှာဘာလုပ်တယ်လဲဟာခင်ဗျားတို့ဘာလုပ်နေကြတာလဲလမ်းပြင်းနေတာဘာဖြစ်လို့လမ်းပြင်းတာလဲမြတ်စွာဘုရားနဲ့သံဃာတော်တွေမနေ့ကကြွားမယ်အဲ့ဒါဆိုရင်ကျွန်တော်လဲလမ်းပြင်းမယ်ကျုံလဲလမ်းပြင်းမယ်ဟောကာယဒါနလုံအားလူဝေယဝစ္စကုသိုလ်ကိုကာယဒါနလုံအားလူကိုထင်မသေးနဲ့အဲ့ဒါနဲ့အဲ့ဒီလမ်းလူကြီးတွေကအာဒီယသိတွေတကူးကြီးတယ်အဲ့တော့သူ့ကိုလေရွှွန်နေဘွက်တွေမြေပြော့ကြီးရွှွန်နေဘွက်တွေထူတတ်တဲ့နေရာကြီးကိုပေးလိုက်သူတကူးနဲ့ပြင်သွားလိမ့်မယ်အဲ့ဒီလိုနဲ့ဘယင်းတိုင်းလမ်းလူကြီးတွေကကြံတဲ့မြို့သူမြို့သားတွေကတမန်ပြင်ရတဲ့နေရာလေးတွေကိုပြင်သွားပြီးတော့ရှင်နေဘွဲ့တွေအလွန်ထူနေတဲ့ဘွဲ့အိမ်ကြီးကိုရသေးလေးတဲ့တင်ပြင်းနေရင်အဲ့ဒီနေရာကြီးကိုပြင်တဲ့သူတို့ကတကိုးနဲ့ပြင်မယ်ထင်လားမလုပ်ပါဘူးဖယားလောင်းတော်ကြီးတကိုးဆန်အဘိန်ရင်ကောင်းငင်ရံကနေပြန်လာနိုင်တယ်ဟဲ့အခုကတရားလမ်းကြီးဖြစ်စေဆိုချက်ချင်းဖြစ်လို့ရတယ်မလို့ဘူးပြည်တယ်တကိုးမသုံးဘူးဘာမသုံးလို့လဲဘုရားတရားကြီးတို့ကျုပ်ကိုပေါက်တူးလေးနဲ့တောင်းလေးနဲ့ပေးပါ
ဟောပေးလိုက်တယ်။ဘာလို့တလဲဖရာလောင်းတော့သူမိသားရဲ့နေကြီးတွေပေါက်တောင်းတယ်ဟိုထက်ကိုတိုင်းတန်းဝက်ကြီးတွေသွားပို့ငုတ်ကြည့်လိုက်တာဘွက်ကမိကြီးတွေကမြုပ်သွားတော့ဘွက်တွေကပြန်တက်လာဟာအဲ့ဒါနဲ့ဘရင်တိုင်းမနဲ့ဘုန်းကြီးထင်တယ်ပေါ့လေစာထဲမှာတော့နိုင်တိကြမပါဘူးမနဲ့9နိုင်လောက်ထဲကနေပြီးတော့ဖို့လိုက်တဲ့လမ်းဟာည6နိုင်လူတွေသိမ့်လို့ပြန်ပြီဘုရားလုံးတို့ကြီးဘွားအိမ်ကြီးမပြည့်သေးဘူးမြေကြီးအဲ့တော့ဘုန်းကြီးကစဲသားတယ်ဒါလူတွေရှိတုံးတာတကူမတုံးတာလူတွေလည်းပြန်သွားပြီဒီမမမရှိတော့ဘဲနဲ့မပြီးလည်းမပြီးနိုင်ဘူးမနဲ့ဘလို့မှမပြီးနိုင်ဘူးဘုရင်တိုက်ဒီလိုတော့ဖိုးနေလို့ကတော့မနဲ့ပြီးပါမလားမပြီးဘူးဆိုရင်ဘုန်းကြီးတို့ဘုရင်တိုက်အဲ့ဒီဖခင်အလောင်းတော်ရဲ့စိတ်ဓာတ်ကလေးကိုဝင်ပြီးတော့ကြည့်လိုက်ဘုန်းကြီးတို့ဘုရင်တိုက်တာအဲ့ဒီလိုအချိန်မျိုးမှာမနဲ့ပြန်လာလဲဒီလမ်းကအပြီးဖြစ်နေရမယ်မပြီးလည်းမပြီးနိုင်ဘူးပြီးစေနိုင်တဲ့စွာအတကိုးလည်းပဲကိုယ်မှာရှိတယ်ဆိုရင်ဒီဘွဲ့အိုင်ကိုဘာနဲ့ဖို့မလဲအဲ့ဒါဒုစိတ်တက်ကအဲ့ဒါလေသူကတကိုးနဲ့လည်းဖို့မှာဘာနဲ့ဖို့မှာလဲဟာဒါကြောင့်တို့ဖယားမဖြစ်ကြတာဒါပဲအဆုံးပါအလောင်းတော်ကြတော့ဘေးသားရဲ့အဲ့ဒီလိုစိတ်မကူဘူးဘယ်သူရှိရှိမရှိရှိတကယ်ဆိုရင်မောလဲမောနေပြီပဲဘေးသားရဲ့တကယ်ဆိုမောလဲမောနေပြီပဲအဲ့တော့ဟိုချောင်းနေချောင်းချောင်းကြီးတော့ဟိုကောင်တွေလည်းမရှိတော့အကုန်လက်ကုန်ပြီငါတကိုးတဲ့တခါတဲ့အပိင်းဝင်စားပြီးတော့ခါချလောင်းပြီးသေးဆိုပြီးတော့ငါအမောဖြေမယ်လို့ဒီလိုလုပ်မှာပေါ့လူမမရှိပဲနဲ့ဟုတ်တယ်ပေါ့လားလုပ်ပါကာယဒါနလုပ်အားလူတရားနာတော်ကာယဒါနလုပ်အားလူငါခန္ဓာကိုအရင်ပြူပြီးတော့ဒီဘွဲ့အိုင်ကြီးပြေအောင်ဖို့မယ်ဖို့တဲ့ဘရင်တိုင်တညာလုံးမနဲ့မိုးလင်းတော့အဲ့ဒီဘွဲ့အိုင်ကြီးကဘေးတိုင်တလန်လောက်ပဲကြံတော့တယ်လေဘယ်လောက်ကြံလဲတလန်လောက်ပဲကြံတဲ့အခါမှာရှေ့ကနေပြီးတော့နိဗ္ဗာန်တော်ကလည်းအော်ပြီးဆောတော်ပြုဒီပင်ကရာမြတ်စွာဘုရားနဲ့တန်ခါတော်ကြီးဆွမ်းကန်းကြွလာပြီးလောင်းတော်မူကြပါနိဗ္ဗာန်တော်ကအော်မြို့သူမြို့သားတွေအကုန်လုံးထွက်လောင်းဘွဲ့အကြီးကလည်းမပြည့်သေးဘူးတလန်လောက်ကြံနေသေးတယ်ဒီတော့ဘုရားလောင်းတော့ဘာလို့လဲပြေးတိုက်အဲ့ဒီဘွဲ့အကြီးတည်းမှာခန္ဓာကိုယ်ကိုနှစ်ချလိုက်တယ်တဲ့ဒီတော့ခန္ဓာကိုယ်ကနင်းပြီးကြွဗျာတဲ့ကဲကာယဒါနကိုယ်ကိုလှူတာဘာလို့လှူတာလဲဒီပင်ကရာမြတ်စွာတနည်းခြေတော်ရင်းမှာဘွဲ့အိမ်ထဲမှာအလျားမောက်ပြီးတော့ပြေးတိုက်လမ်းခင်းပေးတာမလုပ်ပေးတာလဲအေးဒါကြောင့်မို့လို့တော်ပြီပြေးတာတည်းဘုန်းကြီးပြောနေတာကဒီနေ့အခါနာကြီးကိုကြည့်ပြီးတော့အိုးဘုန်းကြီးတို့မြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေတည်ပြီးတော့တက်တက်ကြွကြွစီစီယုံယုံနဲ့ဒီစီရီတော်ကြီးရဲ့ဩမေတော်စီပနတော်တင်မင်္ဂလာခါနာတို့ကာယဒါနလှူအားလူမမောနိုင်မပနိုင်ချွေတလုံးလုံးနဲ့ပြေးကြလွှားကြခါရဲဝမ်းမြောက်ဝမ်းသာနဲ့လှုပ်နေတာကြီးပြီးတော့ဘုန်းကြီးတို့ဗမာဘုန်းကြီးတွေမပြောနဲ့ရှမ်းဆရာတော်ကြီးတောင်မှထိုင်ဆရာတော်ကြီးတောင်မှဝမ်းမြောက်ဝမ်းသာနဲ့ဖြစ်ကြတယ်အဲ့ဒါကြောင့်မို့လို့ဒီလှုပ်အားဒါနဟာဒီဘာသာရေးနဲ့ပတ်သက်လာတဲ့ပွဲပဲပွဲပဲဖြစ်ဖြစ်နောက်မဆုံးပဲနဲ့ရှေတန်းကနေပြီးတော့ငါတို့ဒီကုသိုလ်ကောင်းမှုလှုပ်အားဒါနအလှူပေးလို့မယ်ဆိုပြီးတော့တက်တက်ကြွကြွနဲ့အဲ့ဒါဝိုင်းသိညာပညာဆဲတာဒီကုသိုလ်ကထဲမသိနဲ့ဖခင်အလောင်းတော်ကြီးပြုလုပ်ခဲ့တဲ့ကုသိုလ်လို့အဲ့ဒီဝေယဝဆစိတ်တရှိတာကအလောင်းတော်စိတ်တဘာစိတ်တတယ်လဲအေးမခုမကဖဲနဲ့အလောင်းတော်တို့ရဲ့ထုံနှလုံးမှုပြီးတော့ဒီနေ့ဆောင်ရွက်ကြတဲ့ဝေယဝဆဆောင်ရွက်ကြတဲ့မောင်တို့မယ်တို့ဒါလေးကိုယ့်အကိုဝါပြဝါတာဖြစ်ဖို့လို့ပြောခြင်းပါတယ်ဧရာလေးပြောပြီးတော့ဘေးသတ်တယ်အခုပြောမှာကစေတိယပူဇာတရားစေတီနဲ့ပတ်သက်ပြီးတော့ဟောမယ်ဘာနဲ့ပတ်သက်ပြီးတော့ဟောမလဲအဲ့တော့စေတီနဲ့ပတ်သက်ပြီးတော့ဟောဆိုတော့စေတီကဘယ်နှမျိုးရှိတော့ဆိုစေတီ၄မျိုးရှိတယ်လေစေတီဘယ်နှမျိုးလဲနမတေကဓာတုစေတီဘာစေတီတဲ့လဲနမနေကဓမ္မစေတီတဲ့ဗါတယ်လေနမ3ကဩဋ္ဌိတကစေတီတဲ့နမ3ကဗါတယ်လေ
နံပါတ်၄ကပရိဘောဂစေတီနံပါတ်၄ကဘာလဲလဲစေတီဆိုတဲ့စလုံးကိုဘုန်းကြီးပြန်ပြောမယ်စေတီဆိုတာပါဠိစလုံးစေတီဆိုတာဘာလဲလဲမြန်မာလိုပြန်ရင်ပူဇော်ရာတဲ့ဘာလဲလဲစေတီဆိုတဲ့ပါဠိစလုံးကိုမြန်မာလိုပြန်ရင်ပူဇော်ရာပူဇော်တဲ့နေရာပူဇော်တဲ့နေရာတဲ့ကောင်းပြီအဲ့ဒီတော့ဓာတုစေတီဓာတုစေတီဆိုတာမြတ်စွာဘုရားရဲ့ဓာတ်တော်တွေဌာပနာတိုက်တဲ့ထဲ့ပြီးတော့တဲ့တဲ့စေတီကိုဓာတုစေတီတဲ့ဗာစေတီရဲ့လေဒါဆိုရင်နားလည်သွားပြီဘုရားပရိနိဗ္ဗာန်စံပြီးမှမြတ်စွာဘုရားရဲ့ကျွင်းကြံတော်မူခဲ့တဲ့ဓာတ်တော်တွေယန္တာကြီးတွေရဲ့ဓာတ်တော်တွေကိုထဲ့ပြီးတော့ပူဇော်တဲ့စေတီကိုဓာတုစေတီနောက်တစ်ခုကဓမ္မစေတီပါသေးတယ်လေပါသေးပါဘုရားဘုန်းကြီးတို့မြန်မာနိုင်ငံမှာလေဘုန်းကြီးကျောင်းနေမှာဗီဒီယိုကြီးထဲမှာထည့်ထားတယ်စာအုပ်တွေတွေ့လားတွေ့တယ်နော်အဲ့ဒီစာအုပ်ဗီဒီယိုကြီးတွေကဓမ္မစေတီပါသေးတယ်လေပါသေးပါတရားမှတ်တာမြတ်စွာဘုရားရှင်ကိုရောင်မြောင်ဟောတော်မူခဲ့တဲ့သုတ်တံဝိနည်းဗိဓမ္မာလို့ခေါ်တဲ့ပိဋကသုံးပုံကိုစကူပေါ်မှာရေးမယ်ပေရွက်ပေါ်မှာရေးမယ်ကြီးပြားပေါ်မှာရေးမယ်ရေးပြီးတော့အဲ့ဒီဗီဒီယိုတွေထည့်ပြီးတော့ပူဇော်ထားရင်အဲ့ဒါဓမ္မစေတီဗာသေတီဖြစ်လေနောက်တက်ကဥဒိတကစေတီမြတ်စွာဘုရားရှင်ကိုရောမြတ်ရဲ့ရုပ်ပွားတော်ဆင်းနုတော်ဖရာပုံစံထုလုပ်ပြီးတော့ကိုယ်ဝယ်ရင်အဲ့ဒါဥဒိတကစေတီနောက်တခုဘိသရေပရိဘောဂစေတီဗာစေတီတဲ့လေမြတ်စွာဘုရားအသုံးပြုသွားတဲ့ပစ္စည်းတွေတဲ့မြတ်စွာဘုရားအသုံးပြုသွားတဲ့ပစ္စည်းတွေပါလဲသပိတ်တော်တောင်ဝေးတော်သင်္ကန်းတော်ဖဏတ်တော်ရတ်တော်ဟောမြတ်စွာဘုရားကင်သွားတဲ့မြတ်စွာဘုရားပရိနိဗ္ဗာန်မဆန်းခင်မှာမြတ်စွာဘုရားသုံးဆွဲသွားတဲ့တောင်ဝေးတော်လည်းရှိမယ်ပေါ့တပိတ်တော်ရှိမယ်သင်္ကန်းတော်ရှိမယ်ရတ်တောင်တော်ရှိမယ်ဖဏတ်တော်ရှိမယ်အဲ့ဒီမြတ်စွာဘုရားရဲ့အသုံးဆောင်ပစ္စည်းတွေကိုဌာပနာထားပြီးတော့တည်ထားတဲ့စေတီကိုပရိဘောဂစေတီတဲ့ဗာစေတီတဲ့လေစေတီဘယ်နှမျိုးလဲတောင်းမီဒီနေ့မဟာချိုင်းမှာတည်မဲ့ရွှေရကုံပုံတို့လောကတရဘူအောင်တော်မူစေတီတော်ကြီးဟာဘယ်ထဲမှာပါတော့ဆိုရင်သေချာနာထောင်နမတေဘိသယေဓာတုစေတီဘာစေတီတဲ့လေဓာတော်တွေထဲ့မှာဘာတွေထဲ့မှာလဲဓာတော်တွေထဲ့ပြီးတော့ပူဇော်မှာမဟုတ်လို့ဓာတုစေတီနောက်တစ်ခုဓမ္မစေတီတဲ့ဘာလဲလဲအဲ့ဒါဓမ္မစေတီကတော့အခုမလုံလာသေးဘူးကြီးပြားပေါ်မှာကြီးပြားပေါ်မှာမြတ်စွာဘုရားရှင်ကိုရောင်မြောင်ဟောတော်မူတဲ့တရားတော်ဝိနည်းတဲ့ကတပုတ်ထုတ်သုတ်တန်တဲ့ကတပုတ်ထုတ်အဘိဓမ္မာတဲ့ကတပုတ်ထုတ်ထုတ်ပြီးတော့အဲ့ဒါကိုခြေပြားပေါ်မှာထွင်းပြီးတော့ပြေးတိုင်းအဲ့ဒီခြေပြားကိုလိတ်ဓမ္မမွေအဲ့ဒီခြေပြားကိုအပြားလိုက်ဌာပနာတော်သွင်းတဲ့အခါမှာထည့်ပြီးတော့သွင်းလိုက်ရင်အဲ့ဒါဓမ္မစီတီလဲထိုက်တယ်တဲ့ဗာစီတီထိုက်တယ်ဓာတ်တော်ရင်ရှိလို့ဓာတုစီတီမြတ်စွာဘုရားရဲ့ပိဋကတော်တွေကိုကြေးပြားမှာစက္ကူပေါ်မှာရေးလိုက်ရတယ်တိုးတော့အလုံးပိတ်လိုက်မှာဆိုတော့ဆွေးသွားမှာဆိုလို့ကြောက်ပြားပေါ်မှာတော့၎င်းကြေးပြားပေါ်မှာတော့၎င်းရေးပြီးတော့ဌာပနာတော်တွင်တဲ့အခါမှာထည့်ရင်အဲ့ဒါဓမ္မစေတီနောက်တည်းကမြတ်စွာဘုရားကိုစားရုပ်ပွားတော်တွေဆင်းလို့တော်တွေပါအောင်ပဲဖိနေတယ်အဲ့ဒါမြန်မာနိုင်ငံကစီစဉ်ပြီးတော့ပို့မှာနတိရှိစုဖရားတဲ့ဖရားလေးတွေညာတော့6လမ်းမလောက်ဖရားတွေနတိရှိစုထည့်ရမြတ်စွာဘုရားတတ္တာကစံတော်မူပုံမုံစလိနာနဂါမင်းကြီးဖရားအခွေနဲ့ရစ်ပြီးတော့မိုးထားတဲ့ပုံတွေမြတ်စွာဘုရားဇင်ညာကြွတဲ့ပုံတွေတတ္တထာနာဒီတက်ထည့်ရမှာအဲ့ဒါဘယေသတ္တိအဲ့ဒါမြတ်စွာဘုရားကိုသာပို့ခဲ့တဲ့ဥဒိတကစေတီတဲ့ပရိဘောဂစေတီကတော့ထိုက်ချင်းမြတ်စွာဘုရားကိုတော်သုံးသွားတော်မူတဲ့တပိတ်တော်မရှိတော့ဘူးတင်ငန်းတော်မရှိတော့ဘူးတောင်မွေးတော်မရှိတော့ဘူးအဲ့တော့ဘာလို့တုံးဆိုတော့အဲ့ဒီမြတ်စွာဘုရားသုံးသွားတဲ့တပိတ်ရဲ့ပုံသဏ္ဍာန်လေးကိုယူပြီးတော့
ဘုန်းကြီးတို့ရွှေပင်ငွေပင်ဆိုတဲ့ဒီဌာပနာတော်သွင်းတဲ့အခါမှာရွှေပင်ငွေပင်ဆိုပြီးတော့နှစ်ခုပါလေအဲ့ဒီရွှေပင်ဆိုတဲ့ရွှေရောင်တောက်နေတဲ့အပင်လေးမှာပရိခေယမြတ်စွာဘုရားသုံးသွားတဲ့တပိတ်တော်သင်္ကန်းတော်ဒုဂုတ်တော်အဲ့ဒါလေးတွေပုံတရံအတုပေါ့ယူပြီးတော့အဲ့ဒါထဲတယ်တဲ့အဲ့ဒါပရိဘောဂစေတီမစေတီတဲ့လေဒါပေမဲ့ဘုရားတဆူတည်လိုက်တာနဲ့စေတီ၄မျိုးလုံးပါသွားတယ်ဘယ်နှမျိုးလုံးပါသွားလဲအေးဒါကြောင့်မို့လို့ပြေးတိုက်ဒါလေးကဘုရားတို့ဗုဒ္ဓဘာသာတွေနားလေသင်တယ်ဘုရားတည်တယ်တည်တယ်ဆိုတာအဲ့ဒါတွေပြည့်ပြည့်စုံစုံပါရင်ဟောဒီစေတီကြီးကပြေးတတ်တယ်စေတီ၄မျိုးထိုက်တယ်တဲ့စေတီဘယ်နှမျိုးထိုက်တယ်အဲ့ဒီတော့အဲ့ဒီလိုစေတီ၄မျိုးထိုက်တယ်စေတီ၄မျိုးထိုက်တဲ့စေတီရပူဇာပွဲဒီနေ့ဘုရားတို့မဆိုင်ကဘုရားတို့မြန်မာနိုင်ငံသူမြောက်နိုင်ငံသားတွေစင်နွဲခွေရတဲ့ကုသိုလ်ကောင်းမှုဟာဘယ်လိုအကျိုးတရားတွေများရပါသလဲလို့စေတီတည်ထားတဲ့ကုသိုလ်ကိုကောသလမင်းကြီးကမြတ်စွာဘုရားကိုမေးဘူးတဲ့တဲ့ဘယ်မင်းကလဲဘသူကိုမြတ်စွာဘုရားကိုမေးဘူးတဲ့ဘုန်းတော်ကြည်တော်မူသောမြတ်စွာဘုရားစေတီတည်ရတဲ့စေတီတည်ထားရတဲ့ကုသိုလ်ကောင်းမှုဟာဘီလာမြေတိပဲလူလူသဲလေးပဲလူလူအုပ်လေးပဲလူလူယရနာမျိုးစုံပဲလူလူဟောဒီစေတီတည်ရတဲ့ကုသိုလ်ကောင်းမှုဟာဘယ်လိုအကျိုးပေးပါသလဲမြတ်စွာဘုရားလိုကောသလမင်းကဘုရားရှင်ကိုရောင်မြတ်ကိုလျှောက်တော့ဘုရားရှင်ကိုရောင်မြတ်ကဗုဒ္ဓဗိမံကရာယေတေနဂေစန္တိဒုက္ကတိယံဇာယံတိမေဇိမာတေသေဗုဒ္ဓဗိမာတိတံဖလံမဟာရာဇာပတိနေတိခောမအိုမင်းမြာယေနရာသာသနာတော်ကိုကြည်ညိုလေးသာအကျင့်ပုဂ္ဂိုလ်များတို့သည်ဗုဒ္ဓဗိမံငါဖယားနှင့်မခြားတမှုအသွင်တူလပုံတော်မြတ်တို့ကိုသူစီတမျိုးပုံလောင်း၍တသွဲရောင်ဆုံးချေတာပူဇော်ကြလေကုန်၏တေနရာသာသနာတော်ကိုကြည်ညိုလေးစားဆင်းသူတော်များစေတီတော်များကိုကိုယ်ဝယ်အားထားထိုပုဂ္ဂိုလ်များတို့သည်ဒုက္ကတိန်ငရဲနှင့်တလိမ့်ဆံပြိတ္တာအတူရကဲအပူတဲ့တို့စုအောင်ရာမှန်လာဒုက္ခတိပုံဌာနသောနာဂေဇံတိဖယားပူဇော်ကုသိုလ်တော်များဂုံတကားကြောင့်မလားမရောက်နိုင်ကြလေကုန်မြစ်စီမာတေသိဖယားအစူစူပွင့်တော်မူလားမြစ်စီမာအရာ၌ဇာယံတိဖယားကိုကွယ်ကုသိုလ်ကဲ၍လူဝဲလူမြလူဥက္ကဋ္ဌအဖြစ်သောသာလျင်ကောင်းစွာမသိဖြစ်ကြရပေကုန်၏ဣဒံဤကျိုးတရားတိကဗုဒ္ဓဗိမာန်သာဖယားရှင်သူတော်ဇင်းတိတော်များကိုကိုးကွယ်ပူဇော်ရခြင်း၏ဖလံအကျိုးတရားပါပဲရဲ့လို့ဘဂဝါဘုံတော်ချောက်စုအောက်လံသူဖြစ်တော်မူသောဘုရားရှင်ကိုရောမြတ်ကအဝါစာကရုဏာရှိတာမေတ္တာအားဖြင့်မိန်ကြတော်မူလိုက်ပါပေသတည်းအေနမတေကပရိသတ်တေအပယ်လေးပါးကိုမကြဘူးတဲ့ဘယ်ကိုမကြဘူးတဲ့အေးဖယားကိုယ်ွယ်တဲ့ဖယားစင်လို့တော့လူတန်းရတဲ့စေတီတော်ကြီးတည်ရတဲ့ကုသိုလ်ကံကြောင့်ငရဲလည်းမသွားတော့ဘူးတဲ့တလိဆန်လည်းမဖြစ်တော့ဘူးတဲ့ပိတ္တာလည်းမဖြစ်တော့ဘူးတဲ့အသူရကယ်လည်းမဖြစ်တော့ဘူးတဲ့အပယ်လေးဘုံကလွတ်မယ်တဲ့ဘယ်ကလွတ်မယ်တဲ့လဲဗုဒ္ဓဗိမာန်ကရာယေတေနာဂေစန္တိဒုက္ကတိယံဒုက္ကတိယံအပယ်လေးပါလို့ခေါ်တဲ့ဒုက္ကတိဘုံသို့နာဂေဇတိဖယားကိုယ်ွယ်တကူတွေ့ကြအောင်အပယ်လေးပါကိုဘယ်တော့မှမသွားရဘူးတဲ့နောက်တခါဘေးတတ်တေဇာယံတိမေဇိမာဒေသိအဲ့ဒါလေးဘုန်းကြီးကတော်တော်ကြိုက်တယ်ဇာယံတိမေဇိမာဒေသိလူဘဝကိုပြန်ရရင်လည်းပဲဒီဘဝကမနေလို့သင်နောင်လူဘဝပြန်ပြည့်ရင်လည်းပဲ
พญาอสูรปวนหมู่เด้เมจิมาเทตามาลูเพ่แม้เด้เปเทตามาเด้แลผู้อายไอ้ไซนี่นี่เด้เทตามาปะโตมาหลุต้อมาผิดฮู้เด้เอ้อบ่งี้ก็เลยอะแต่ 에라ဘုန်းကြီးဟောတာတဲ့ခေါင်းပိတာမှာပန်လို့ရရမေတေးရဘုဒ္ဓဝင်တရားနာပြီးတော့ဓမ္မကြီးကဘုန်းကြီးလာလျှောက်တယ်ရှင်ဘုရားတဲ့တပည့်တော်အဲ့ဒီအရမေတေးရမြတ်စွာဘုရားကိုဖူးခြင်းလိုက်တာဘုရားတဲ့အဲ့ဘုန်းကြီးကပြောတယ်ဓမ္မကြီးဖူးခြင်းအဲ့ဒီထဲမှာပါတယ်ကုသိုလ်ကောင်းမှုတွေလုံးဖို့လို့ဟုတ်ပါပြီဘုရားတဲ့အဲ့ဒီတော့အဲ့ဒီကုသိုလ်တွေများတယ်တဲ့တပည့်တော်တစ်ခုပဲပြော
Majiga, when you go, make on Patato Mido Telaros, Kekurore, Apero, Machava, Lubova of Pianyade, Lubova Sura, Tukatibova, Lubova Sura Baboale, Lubova of Pianyade, Davi Melo, Davido, Nobuama, Boda Bada, Mahope, and the Chava that you're going, Benelo Malay. So made it. Timego and made it and made it Mula. To say Pudwara to go to. Shemia Abeleva, Maja, who tied the video, Nobuwa, Lubuwa, Yayare, Taviare. The video, Nobuwa, Lubuwa, Mada, Mahodo, and Benelo Malay. To me, that a Kahoko bail. And a wing I do of Yolade, Regomai, Yellow, Amabia Banelo. Regomai, Taranaguna, Nana, Yotanolo. Taranaguna, Nana, Yotalo. Pony horn at the Yahweh, the Quesi, the Gomai, Yalo, Shavido, Bianalo, Badi Yahweh, Biosolo, Pony, I Biole, the Shue, the Coma, Biansone, Boy. Badi Yale Bio. Eddie the Yahweh, Nalo, Zoro, Eddie the Yahweh, Shaya, Ome, a Kuhobia. For you got Gila Tech over you, Kuhobia, and Shue, the Goma, Biansone, but Lisha, take with a Yahoo. A good girl, a shell like you mean in a horror. แต่ก็เลยชื่อเสียจอเนี่ยมีตนาอะไรอะไรตุชื่อเรื่องมาเปลี่ยนสมเนี่ยป่วยเปลี่ยนห่ออดีตเลยไปได้เออชื่อเรื่องมาเปลี่ยนสมเนี่ยป่วยปุ๋ยโลไปได้บ่ตรอกก้องนูนาบุเลยบ่ล่ะมะนาบุอู้ฮ้อสอยน่ะทุกข์เว้ยฮะเตยโมเล้งตัวเลยมั้ยเอริเดียวมาพญาตะซองตายะกาญีอุบก้องสู่ดาไปได้ไปตัวรอเอิงกะลามาหลุดทอดขึ้นดาเลยเวลาหลุดทอดขึ้นดาแล มิสเตอร์ฟอนซานโดโซเรนามเนี่ยอังกฤษมาหลุดทอดขึ้นเนี่ยเพรสชั่นบาตาวงแม้ผิดทัวร์มาเลยตลอดไปได้ตูลุถ่าได้กุตุกะตูผ่นคอลาราเว้ยชื่อโกงโกบิยอมมาล่ะอูล่ะเอ้ชื่อโกงโกยอมล่ะไปไอ้ชื่อโกงมานอกซุงตูสอดท่าได้ตะท้องรอยีเด้มาดิตระณะกงตังโกจ้าเย็นเนี่ยไอ้นี่มาอารมณ์บวชจะจ้องนี่อารมณ์เปลี่ยนมาไม่พี่รอสัตเตตระญาณโกยาพี่รอนอกซุง မြန်မာပြည်မှာပဲအယုထုတ်သွားတာဆရာတော်အရှင်အက္ခညာနာဆိုတာအင်္ဂလန်ဘုန်းတော်ကြီးတစ်ပါးရှိဘူးတယ်ညီမနိုင်ငံသားပြည်တိုင်တည်သွားပြီးတော့အင်္ဂလန်မှာလူသွားဖြစ်တယ်အဲ့တော့ခုဘုရားရှုပ်ွားဆင်းလို့တော့တိချာကိုယ်ဝေရတဲ့အကျိုးပါပြည်တိုင်မက်ရှိမဒေတာဘုရားပွင့်တော်မူတဲ့အရာမှာလူလာဖြစ်တယ်ချုပ်ရင်းရဲ့အနေနဲ့တခြားနေရာမှာသွားဖြစ်ပါစေပြည်တိုင်ကိုကုတူကကိုကုပြန်ခေါ်လာလိမ့်မယ်
ဒီတာကိုဝေရတဲ့ပုဂ္ဂိုလ်တွေကဗုဒ္ဓယုတ်ပွားဒီတာသူမအဘယ်လေးပါမလားဗျာမမိစီမအယလူမြဖြစ်မှာမိစီမအယမှာတော့မပြေးတိုင်အောက်တန်းသာနောက်တန်းသာအမျိုးမှာမဖြစ်ဖဲနဲ့အမျိုးမြတ်တဲ့ရှင်မင်းမျိုးပုံနာမျိုးပြမနာမျိုးမှာ ဖြစ်မယ်တဲ့အမျိုးလေးမြတ်မယ်တဲ့ဘာလဲမြတ်မယ်တဲ့လေအဲဒီလိုအမျိုးမြတ်ပါလေဖြစ်မယ်တဲ့အဲ့ဒါဘယ်သူမိန်တော်မူတာတော့ဆိုရင်မြတ်စွာဘုရားဘယ်သူမိန်တော်မူတာလဲအဲ့ဒါကြောင့်မို့လို့ဒီနေ့ဘုန်းကြီးတို့တရားတော်မတွေဟောဒီရွှေတကုံဘုံလူလောကတရဘူအောင်တော်မူစင်းဒီတော်ကြီးတိထားကိုဝဲရတဲ့အကျိုးတရားနှစ်ပါးလို့မှတ်လိုက်ပါဘဏ္ဍပါလဲအဲ့တော့ကောသလမင်းက ဘုံတော်ကြည့်တော်မူသောမြတ်စွာဘုရားစင်တီကြီးတွေတိထားကိုးကွယ်ရတာကဒီနှစ်ပါးတည်းလားဘုရား
ติโรมาพยาเจงกรมยากาตการอกัตตลามินีอโจเตยากาทีนะปาระมกะอุระอายุวะบลวะติโรอายุวะบลวะติโรวิตาระโดบะหุตุโดไตกะปิญโญเปมะนิโยพุทธะเปมะติตังพะลังมหาราชะปะเรณะติขอมาโอกัตตลามินญะพุทธะเปมัง ငါဖျားဤကိုယ်စားအနေအဖြစ်သုံးလောင်၍ထာအပ်သောယောဝါရောစေနုရောစေတီတော်တို့ကိုကရပြုလို့၏ကိုယ်ဝါသောသူတို့သည်အာယုဝါတတံကိုကြောအောင်နေရခြင်းဒီ၎င်းဘလာဝါခွန်အားဘလာကောင်းရခြင်းဒီ၎င်းဒီရောဝါမြင်းမြန်သောပညာရှိသူဖြစ်ရခြင်းဒီ၎င်း ဝိသာရတော်ဝါကြောက်ရွံ့ခြင်းကင်းရဲ့ရင်တော်သူဖြစ်ရခြင်းဒီ၎င်းဘဟုတုတော်စာမြတ်တော်ကြားမြင်ရှိသူဖြစ်ရခြင်းဒီ၎င်းတိတ်္ခာပင်ညောထက်မြက်သောပညာရှိသူဖြစ်ရခြင်းဒီ၎င်းပေမနိယောစာချစ်ခင်သူများသောပုဂ္ဂိုလ်ဖြစ်ရခြင်းဒီ၎င်းဘဝေဖျားကိုယ်ကွယ်ကုသိုလ်ကယ်သဖြင့်အမှန်မဲ့သွေးဖြစ်ရပါပေ၏ဣဒံဖလံ อิอโจตยาขนบาติมนบาระอิอโจตยาขนบาติกาพุทธะเปมัตตะพะย้ายยุบวาสินุรสินีรอเมียโกทุลุงฤตะเมียวต้องล้องฤตะพงตีท้าฤโกกะปูโซยะจิพะลันโจตยาบาเวโลปะกวาพุทธเจ้าสุอาลันตุผิดดอมูโซพะย้ายศีลโกรเมียกา อวสังกรุณาสิทธามิตรอาภิเมญจารอมูไลบาเวตรีปริตัยดาเลไลสุจิตามาอัตเตชีจาขออากาลุเมญจาขออากาลุ เจ้าอยู่เก็งกว้าจาเมียญาโลเจ้าอยู่เก็งกว้าจาเมียญาโลแท้เมล่ะแญญปัญญาแท้เมล่ะแญญปัญญาชิเลยายาบวรายมาชิเลยายาบวรายมาชิเก็งดูแลปอลาราชิเลยปอลาราอโจตยาขนบา ยะตวาจินยินาบุทธายุบวาสินดูมะบุทธายุบวาสินดูมะตีฐาโกเวมาตีฐาโกเวมาอัตเตชีจาขออากาลโลอัตเตชีจาขออากาลโลเมียนเมียนไขงันตีดันซวา เจ้าอยู่เก็งกว้าจาเมียญญาโลเจ้าอยู่เก็งกว้าจาเมียญญาโลแท้เมล่ะแญญปัญญาแท้เมล่ะแญญปัญญาชิเลยายาบวรายมาชิเลยายาบวรายมาชิเก็งดูแลปอลาราชิเลยปอลาราอโจตยาขนบา ยะตวาจินยินาบุทธายุบวาสินดูมะบุทธายุบวาสินดูมะตีฐาโกเวมาตีฐาโกเวมาเอตัตติยนอกทายะเมโจตยาก็ 9 ပါဠိလိုပြောရင်အာယုဝအသက်ရှင်မယ်အသက်ဘယ်လောက်ရှင်မလဲတတန်းကိုကြော်မယ်ဗရန်ကိုကြော်မယ်ဘုရားလက်ထက်ကယာရန်ယာရန်ကိုကြော်ပြီးတော့အသက်ရှင်သွားတာအရှင်နုဒ္ဓတို့ရှင်မကတ္တဗတို့ရှင်အနန္ဒတို့အရှင်နုဒ္ဓအရှင်မကတ္တဗရှင်မကတ္တဗတတိယ50နေသွားတယ်နောက်ဘုန်းကြီးတို့ဓမ္မကြီးကတတိယ20နေသွားတာဘယ်လောက်နေသွားလဲ ဝိသကာဓမ္မကြီးက 120 နေသွားတာဘယ်လောက်နေသွားလဲ
Now the Kujame, Jodia, call Akau made it. Bagau made it. Are you a Balawa Dido? Are you a Deleshime? Balawa call Ale Kau made it. Amu the meeting. Call Akau made him a be that we da car it. We da car, take Kuakau now. We da car, Abala Kaunu say be that. But the dish say Angazi she did it. Say Abala. ဆင်အားကောင်အဝိဒါခါခန္ဓာကိုယ်ရမှာစွန့်အားရရှိတယ်ကောသလမင်းကြီးကမယုံဘူးကြည့်တော့မိမချောမိမလားဝိဒါခါကကောင်းခြင်း၅ပါးနဲ့ပြည့်စုံတာကိုအလွန်လှတဲ့မိမအဲ့တော့ဝိဒါခါဒီလောက်ပြောပြောပြောင်းလို့နဲ့နေတဲ့ထိုင်နဲ့မိမဟာအခွန်မလားအလွန်ကောင်းနေပြောတယ်မယုံဘူးဆိုပြီးတော့ပြည့်တယ်ဘယ်နဲ့လုတ်တယ်ထင်တယ်လဲနန်းတော်တဲကဆင်တကောက်ဝိဒါခါနဲ့နောက်ကအမျိုးသမီး၅00ဖះเจ้าတော်ထွက်လာ အဲ့ဒါကိုစမ်းတတ်တဲ့နေနဲ့ဝိဒါခါရှိကိုဆင်းကြီးလုပ်ပစ်လိုက်တာဝိရောအဲ့ဒီမှာအချိန်ကမြို့သမီးတွေဒါဆိုရင်အမလေးဆင်လဲလာတာလဲမြင်လဲမြော်လုံကြီးတခါတည်းဒူးကောင်းလောက်တို့တို့ဝဝဝပြီးတော့လေလုံကြီးတော်ဘုန်းတော်ပါးနဲ့ကိုက်ပြီးတော့တခါတည်းဆောင်းဆောင်းဆွဲပြီးတော့အတင်းပြေးမှာပဲဆင်းရင်ပြေးမလားမပြေးဘူးလားပြော ဘာဖြစ်လို့လဲခွန်အားရှိလို့ဘာမရှိလို့လဲဝိဒါခါနောက်ကပါလာတဲ့အမျိုးသမီး၅00အကုန်ထွက်ပြေးတယ်ဝိဒါခါမပြေးဘူးမပြေးဘဲနဲ့ပြေးတယ်ဇုံရက်နေတာဝိဒါခါရှေးကိုဆင်လဲရောက်လဲရလာတော့ပြေးတယ်ဝိဒါခါတကောင်မကြီးဘာလုံးလိုက်တော့လက်ညှိုးလေးနဲ့ဆင်ဟောလို့တောက်လိုက်တာဆင်ဖင်တားရဲ့လဲသွားတယ်လေအဲ့တော့ဝိဒါခါအားပဲဘာအားလဲပြေးတယ် လက်ညှိုးနဲ့တောက်လို့လက်နဲ့ဟောလို့ဒါရရင်ဆင်တော့ကိုပက်လက်လန်လဲသွားမယ်တဲ့အဲ့ဒါခွန်အားကောင်းတာမကောင်းတာလဲအဲ့ဒါဒီနေ့မှာအချိန်မှာရောက်နေကြတယ်အဲ့လိုတရားချက်ပြန်စိတ်ကောင်းဝင်နေဘုန်းကြီးတွေမြန်မာနိုင်ငံတွေမြန်မာနိုင်ငံသားတွေအခုဘဝကတော့ခွန်အားကတော့မကောင်းတော့တာထားလိုက်တော့နံပါတ်ကျလို့ရှိရင်ဆင်နဲ့တွေ့ရင်ဘယ်လိုလုပ်မလဲဟုတ်ပါဘူးဟောမဲ့လာသေးတယ်လက်နဲ့များတောက်အောင်
အဲ့ဒါမြတ်စွာဘုရားဘုရားတိုင်ဟောတာကတည်းကမယုံမရှိနဲ့ဘလဝခွန်အားကောင်းမယ်လေ။ဘာကောင်းမှာလဲလဲ။ဘလဝခွန်အားလဲကောင်းမယ်တဲ့။နောက်တဲ့ကဘေးတိုင်ဒီတော့မြဲမြံသောပညာရှိသူဖြစ်ရခြင်းဒီ၎င်း။အဲ့ဒါလေးတစ်ခုပြောမယ်ဘေးတိုင်မြဲမြံသောပညာရှိတဲ့။စာတစ်ခုဖတ်ပြီးရင်မမေ့တော့ဘူးတဲ့။စာတစ်ခုဖတ်ပြီးရင်အဲ့ဒါမြဲမြံသောပညာတဲ့မြဲမြံသောပညာစံတစ်ခုဖတ်ပြီးသေတိတိမမေ့တော့ဘူးတဲ့တစ်ခေါက်ပဲဖတ်သေတိတိမမေ့တော့ဘူးတဲ့အဲ့ဒါပညာမျိုးကိုပေးတိုင်မြဲမြံသောပညာပျောက်သွားသောပညာမဟုတ်ဘူးမြဲမြံသောပညာဘာပညာတဲ့လဲသေတိတိမမေ့တော့ဘူးအဲ့ဒါစေတီလူရတဲ့အကျိုးပဲဘာလူရတဲ့အကျိုးလဲသေတိတိမမေ့တော့ဘူးအဲ့ဒါချက်လို့ ဒီအကိုကြီးတော်တော်မှညာကောင်းလာပြီဒီအဖွားကြီးတော်တော်မှညာကောင်းတော့ပဲငငယ်ငယ်ကတပေါင်းနေတို့ခေတုံးကတပေါင်းနေပါလေပို့ဘူးတဲ့အဲ့ဒီတပေါင်းနေရွတ်တာမုတ်စီကျော်အလဲအဲ့ပြီးဖြဲ့မဲ့သားဒီလိုရှေ့ကတပေါင်းနေပေါ်ခဲ့တာဟုတ်ဒီပေါ်မင်းပါတော်မပူခင်နဲ့မှာရှေ့ကတပေါင်းနေတပေါင်းနေပေါ်ခဲ့တာဟုတ်အဲ့ဒါထားလိုက်ပါတော့အဲ့ဒီတပေါင်းနေပြောရင်လည်းမိုးလဲကမှကြောက်လို့ရလိုက်တော်
Ada lebih ye dah. Ada mian-mian non pinya si de sura. Satu kau kabi, tiada kau nabi. Betul mama mirobu, tini di mami yore. Ada lagi mian-mian non pinya si lah biye dah. Poinu biye dah kau, poinu kau lebih le sanjia. Ah, tini ni poinu kore tiada kau senga barel. Hei, pinya si de biye dah soi. Oma tolai tadi dah. Mian-mian non pinya si de biye. Yang degil ulama dibu, hola. Tapi ni dah berpelai dah tu lo kudo jen pisah jen. Kau mi eri tu lo kudo jen pisah jen sura sema jenya nara balik esalon dalam si dire. Bah bah wati de. Tuila. Aku bercuma ne. Ngada mili dola dola. Yang wa kaca tu bi falah aku.
Pitala wati, barele pedae. Pitasura, chuimare. Pitasura, barele. It didn't a chuima jom yomulu. Bajom yomulu. Ochima jom yomulu, who chujara, Jora Mahu. The chuimaja of Maralu, chuimalu, Biora. Oremula. Now would a mola edit with it. Babelo chuimalu, corona, chuimaja of Maralu, chuima. ကိုယ်လည်းသူကိုသားမိမမရခင်တော့ဘွားကြီးကချက်ဟာပြုတ်ကမိဖို့ကြောင့်တော့ချွေးသလုံးလုံးနဲ့လေကိုသားလေးမိမရသွားတော့အဲ့ဒီမိမကအိမ်မတက်လားကိုသားအမျိုးသမီးကအိမ်မတက်လားအမေမိဖို့ကြောင့်လည်းမဝင်နဲ့တော့ကျမဝင်ချက်မယ်မချက်ဘူးလားဟိုဘွားကြီးချွေးကြသေးလားဘွားကြီးအိမ်ရှိမှာပရိသေလို့ညိနေတယ်ဩဒီကလေးမလေးတော်လိုက်တာငါကြမယ်ချွေးမကြအောင်သူမဝေးတယ်ကြားကြအောင်သူ့ကိုဘာလို့ခေါ်မယ်ရှင်ပါ มาถ้าช่วยมาก็เอ้าเปล่าล่ะบ่มาสระอธิบดีสิได้สิล่ะไม่สิบ่ล่ะมันได้ชินน่ะไอ้โทโกน่ะไอ้โทมะถะสิบ่ฮ้ายี้อ่ะมีโหได้ตั้วเฉ่แค่ตาโดตะมี้โดถ้าโดเลยอเมทะเม้เฉ่บี้บี้บี้บ่จองแน่มานินโดตั้วบ่ตั้วบ่โลละเป้นี่กอบีเลยเปียวบี้อเมย่าละซ้อยี้ละนูเลยเปียวอี้เป็ดตาตาแลไม่ถะอูโหกอมว่าแลไม่ถะอู ကောင်းမလားတို့ဟောမလို့ပြောတာပဲအဲ့တော့ငကူကမှသားတယောက်သာပဲချိန်ရတယ်ဒင်းပါလာတော့ဒင်းအတွက်ပါနှစ်ယောက်သာချိန်ရတယ်ချွေးကပူကြလို့အဲ့ဒါကြတော့ဘေးဒါချွေးကြငပြင်းမှာဆိုရင်ချွေးကြပဲငပြင်းမှာဆိုရင်ဘာလဲဘေးဒါအဲ့ဒါမှသာအဲ့ဒါဗမာစကားကလည်းတော်တော်ရှုပ်တယ်နော်ခေါ်ရတာချွေးကြပဲချွေးမာတယ်လို့ရှိသေးတယ်ကိုသမီးလေး เอ็งเอาชะไปไล่ได้ไอ้กองไอ้หมอตัดละได้ไอ้กองก็ตะแม่ดิบาลุขอเลยตาแท้กูแม่เสียกองโหลดิบาเร่โตงาเตยก็โมเล่มั้ยทีนี้ยောက်ตาไปดิตะแม่จ้องอ่ะตาแท้กูแม่เสียกองโหลบาเร่แหละโหน่ะบ่ตะแม่กับไอ้หมอตัดละไปดิยောက်เข้ามาจောက်ดิตูลุตุ่แล้วตุ่ฉิบ่มาไม่รู้เยบู อ่าต้าဆိုတဲ့កောင်ကတော့ဘေးဒါရင်အမေလည်းမကြောက်ဘူးဖေးလည်းမကြောက်ဘူးပြန်လိုက်ချိန်မှပြန်လာသွားရင်လည်းချိန်သွားအဲ့တော့ဘုန်းကြီးဘွားကြီးကဒီต้าကြည့်မရဘူးဟိုကောင်ကတော့ရောက်ခေါမှာဆိုတော့မကြောက်ချင်လည်းကြောက်စီအောင်ဆောင်ရတာပဲသူ့ရင်တက်နေတာဟုတ်ဟုတ်တယ်မို့လားအဲမကြောက်ချင်လည်းကြောက်စီအောင်ဆောင်ပြီးတော့ကြိုးကြိုးနော်နော်နဲ့အဲ့ဒါလောက်ကင်ပေးတဲ့ခါကျတော့ဘုန်းကြီးနဲ့ဘွားက
ကျေးရရောက်မလို့တားဖဲ့ကိုမက်ဆရာကောင်းလို့သူ့ကိုဘာလို့ခေါ်လဲလိမ္မာမတမဲ့လို့ခေါ်တာအလိုက်ဒီမှာတမဲ့လို့ခေါ်တာလိမ်လဲမလိမ္မာဘူးအလိုက်လဲမသိဘူးအိမ်မော်တက်လာတာမနေ့မိုးလင်းတဲ့ကတောက်လိုက်တဲ့အဲညနေမိုးချိုးတဲ့ဒီညနေကျတော့လက်မိမ့်မရိုင်းနေစုံအားတခါလဲအမျိုးမျိုးနှိမ့်ဆက်ညင်းမနေတော့အဖိုးကြီးနဲ့ဝိုင်းကဟိုဘက်ကအန်တဲ့ချင်းချင်းနဲ့ มาตะมูนี่เซนนี่ติกกมูลิงามูชมูนี่อยู่นี่ตอกนี่ล่ะติกกมาตรมูเลยเนาะสรอกตะแม่ผิดได้ยะล่ะครับตาผิดตัวเลยตะมูบลูก็รอตะมูขอมาบากว่ามาแลมูวีเปียลายเองตะมูบ่แห่เบ้ตะมูบ่มาเนาะมูวีเปียลายเอง มูบี้တော့ဟိုလမ်းထဲမှာလဲနေရင်တလဲပေါ်ွယ်အချုပ်တဲ့ရောင်ရယ်တချုပ်ပေါ်ွယ်ဒါပဲဖြစ်တာပဲဆုံးမမဟုတ်ဒီအဲ့ဒါကြောက်ပြောတယ်ထားလိုက်တော့အဲ့တော့ပေတလဝတိဝတ္ထုကိုဂနေညသေတီမှာလှူခဲ့ရတဲ့ကုသိုလ်ကိုအဲ့ဒါကဝတ္ထုတဘုတ်ထုတ်မလို့ဘေးသားထားလိုက်တော့အဲ့တော့တိတ်ခပင်ညဗာလဲလဲဘေးသားရင် เออบลาวะขออ้าวอยากจริงๆแล้วก็ดีတော့เมียๆเนาะปัญญาရှိอยากจริงๆแล้วก็နောက်တက်ကိုဘေးတိုင်ဝိသာရတော်ဝါတဲ့ကြောက်ရွံ့ချင်းกินတယ်တဲ့တတ္တိရှိတယ်တဲ့ဘာရှိတယ်လဲလဲဟိုလမ်းသွားဆိုဟင်မသွားရဘူးကြောက်တယ်ဟွန်းဟိုမှာသွားဟင်မသွားရဘူးကြောက်တယ်မကြောက်ဘူးဘေးတိုင်ဖျားစေတီတဲထားတဲ့ပုဂ္ဂိုလ်တွေကစေတီလှူထားတဲ့ပုဂ္ဂိုလ်တွေက เบบวะก็ไปหยอกๆไปได้ตัตติရှိတယ်တဲ့ဘာရှိတယ်တဲ့လဲအဲဒါကြောင့်မလို့ရဲရင်တော့သူဖြစ်ရခြင်းဒီ၎င်းဘဟုတုတော်စာမြားတော်အကြအမည်ရှိသူဖြစ်ရခြင်းဒီ၎င်းတဲ့
Now the Buyajime, Jodiaga, Bahututan, a big zone, Panabizone, who do not a Ludim Hall, but to the Ganakawana, who do that the Jala? Pure Nine, did an Adonel, Pure Nine, Loga Jonel, Pure Nine, Dama Jonel, Pure Nine, Barillo, who do that Jewalo, Majewalule, eh, Payate Yare, Gudua. Payas Luyare, Gudu, Abbe, Dai, Bohutan, and Abbe Dome, Banale, Abbe Dome. Now they got take up Benya, Tammy, the Benya, she do, Chia, Jenny Lagone, Benya letter day, Palette day, Tammy, the Benya, Abbe Dai, and a little Libiome, Tammy, the Benya, Benya, the Tetemia, Benya, the Varele. You do more the town, Chicken. More than a pina tete, but tell it. To be honest, to Piano, more than a year, pina, the Uma Libre Dabo. More than a deasi and Kama, be there, Pony Hobu Wale. Maya Jesu dea two so they take with Emma. Pina da Vibri, Pina da Dividi, Pina da Dividi, Women da Dividi. A Dividi is so yours with it, call it out. Women da Dividi Kama. Pony Modra Zato, you hold on a sheet. Any Modra Zato, Yema, Modra, they are seeing Kanima, be it that it. Tama Pokuri, Masonjana, and I will tell me a dog, Pina, sheet it, Modra Sopiade. Sulaya Vado, Tan, they are seeing Kan, Pasi and Allen. Balloon and Lutalujara, Balloon and Luvaluda. A big guy, you think you're a Kaleka Mountain Allen. Baluma Savo, Kalila, any man Ludo. Lumaga Luyan Panana. Hang Adan, Dang Adan, and Luyan Luyan, and if you don't know what I needed, Dudomazia Yala, and I don't know what I took coming up at a such a meta. She did. And the other night, Shimmy was or Shinshinly, Lueli, Pama Makam. Mother Tayasi, tell me a dog in you. For you, that's a Lucian, no. Nicolay Bioa or Nicolita. Near Panala, she will be up. At the Balau, she will be up. But do not yada, don't be up. Name Payaga, a yiddish, she will be up for you, so you know. Paya alone, Pama may be up here. God, call me. But do Kalil Tia, Kalil Leva Machale. Tap me, Kalil Leva Macha. Machari and Paya alone, Mother Haga made it. Not seen it, I like my mala, line of my man. Tatum Daya, no, but above. Not so bad that I line a line of Kalil Leva Macha. Lose our heads of your click, I mean, look, I know. Be a diet anymore. But Luma took him away in air. A ten square half. A mea to Dalia, Muro, Naro, be a day, so be like that. A mea valo be like that. Kalip Pong, Miapia Domina, Levimiapia Domina, Lemiapia Domina, Namiana Domlandi, a mea meda, Brume Dale. But Luma got a 2,000 million to do a Sama loser of a day. Two were bound to a demis webula. Let you let Zama, but tell me let Zama will. Ella would tea of a young loud one. No be like that, but do let a day sweat up, but do less with you like that. A day sweat out, Paluma money. Look be like that, a me. Look be like that, if you do it. Tamanchino, look be like that, Kalego, Michelo, look be like they look timid. Todo be that took a lean moon, you know, Nama, Jolo, so be later. We were meta arima for Bialeta. Ayamulo Bialo, and so that a charlie. A ten square water, a memo at a Paluma. Paluma got what kind of hope are they? A big cup, Pinyas or Edda, Pinya Tetta, but Edda be a diet. Now there are payment your chicken, do me a bomb, ya, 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 But we pay out good way, good be a mamma, they pay out baby, that young bolo. And then she ya qua gaolo, Miamia, Kaigan, Dinazwa, Chow yo, Gengwa, Jamia, Lo, Tamia, Lara, Yambina, Silly, Yaya, Bawa, Raima, Chicken, Dule, Polara, Ajo, Daya, Conepa, Ya, Dwa, Jena.
Buddha yobwa shindu miyaga dita kuwe ba. Dito, kota la meji ka bhuno jito bhuno miya swapaya. Dito jote ya kona bare la paya. Nauta jote ya re shiva de la lo. Payamia swago shauta payashe goro miyaga bawa bawe bandarado amita bhoga labandi. Bawa bawa tandaranto amida bogan labandi amida bogan labaita wa waran nevana babuni maharaja parena dikho ma o kodala mimya bawa bawa shili yaya bawa daima tandaranto chili geyari shido amida bogan mayetwe nai Manaisha may do an angle, no. She say, Osa dogo, Lavandi, Yasija, Ligo, Amida Boga, Manaisha may do angle, no. She say, Chanda, Osa dogo, Lavedawa, Yasija, go me way. What a logi chanda do that, Dalo, come yato. Never now, never come a sweep him yato. Babuni yaya babi ida iya jodaya diga Buddha baimata paya yobwa senuromyago Tulo dola dita kogaya jaya Palam jodaya babi yelo Badawa buno chausu aulandu pshita mudo baya shinguromyaka Awasa Karuna Sita Mita Ashe Maitiaro Mulai Bhavi Dhani Solai Bhavi Yaya Bhavarai Ma Miyabhya Bhisi Solin Zwa Yare Pisi Yini Bulo Kudo Supo Toduma Dana Dila Bawana Puaro Nevan Dwaro Pyodaya Nevan Yau Jau Kudo Gao Suzao Milera Eda Jao Buddha Yobwa Sendu Mya Dita Kuweva Shili Yaya Bawaraima Miyabhya Bisi Solin Zwa Yare Pisi Yini Pulo Kudo Supo Toduma Dana Dila Bawana Puaro Nevan Dwaro Pyodaya Nevan Yau Jau Kudo Kao Suzao Milera Eda Jao Buddha Yobwa Sendu Mya Pita Kogweva Veda Deya Nau Sonya Jijaya Jodaya Ga Tegara Kodala Medhi Paya Tera Gere Bogore Paya Lurana Gere Bogore Shilaya Bawadai Bawadai Ma Amida Bokha Bali lo biyo ye Amida Bokha Badale biyo ba Amida Bokha Meje matuwe na ang pisi usa po me Jitwe lo me ya ule Jitwe lo ya la me ya ula Era go Amida Bokha Poyiro miya swabiya letega Amida Bokha Peiwe makong luwe makansora Jabu re mula Tadheji bane ule lo Tadi lewu ya, mana lewu ni? Azadi kata di lada itu tadi lewu ke dulu punya makan luye makan berumah cuci cabang tak ke tu pun lama muzabadi khmyah. Nih bahasa ini supaya muzabu bula.
เอตะเถยีเลวุเรโซติกะเรสติลากะกะวนลียะเมนตะกะเรเบเนอุละจำรู้ได้มะล่ะพ่อยนุเวทากะนุเทมายะนี่ดาโซติกะเนสติลาเวตุนเนบะตุนเนยะเมนตะกะဆိုတာရှိသေးတယ်ဝိသခာရဲ့အဖို့ကာကဝန်လေးရဆိုတာတထေတဝုရှိသေးတယ်နောက်တဝုရှိသေးတယ်ပုံနာတဲ့ဘာသူလဲလဲထေကြီးငါဥရှိရဲ့ထေကြီးဘယ်နဲ့ဥရှိလဲ အဲ့ဒါဘုရားတထေတူကပြောင်းနေတယ်ဘယ်နဲ့ဘယ်ရောက်လာမှမသိဘူးနိဗ္ဗာန်ဆိုရင်သူတို့နဲ့ဒီတထေနဲ့မတည့်ဘူးလားမသိထဲမပြောဘူးသူကတထေကြီးငါဦးကဲ့သို့ဘယ်လိုလဲဘေးသားရဲ့တထေကြီးငါဦးကဲ့သို့ပေးပေးမကုန်းလူရဲ့မခန်းအမိတာဘောကလည်းမရေမတွက်နိုင်ဘူးတဲ့ရေတွက်လို့မရဘူးတဲ့ဘလောက်တော်တုံးဆိုတာဘေးသားရဲ့အဲ့ဒါအဲ့ဒီတထေကြီးနေတဲ့ဒုဘေးသားနဲ့စင်သားကြီးဘောဒုဘေးသားအိမ
ไอ้มาชื่อเนี่ยปะสันบะลောက်สิโดซุละเยตั่วลูกก็ไม่อยากอูไอ้หลอกนี่ช้ําล่ะเลยโดยเบยดาละไอ้มาชื่อเนี่ยปะสันปะสันเนี่ยโทมิพะลีเตียได้ชื่อเหรอเลยเยตั่วลูกอยากเลยยาละไม่อยากอูล่ะดีละก็ลากะโทยบะลောက်อยากมั้ยปรุษีอ่ะปะสันฉีดาล่ะบะลောက်ตู้บะลောက်เปลี่ยนไปอ่ะมาอตู้ก็บะลောက်เนี่ยช่องด้วยเนี่ยไอ้นั้นเยตั่วลูกอยากเลยยาละไม่อยากอูล่ะ เอ้ดิบัวมาเย็ดด้วยโลยาตอนแล้วไปได้หนองบัวจังเย็ดด้วยโลไม่อยากเอาช้ําตาแม้เด้อมิตรบอกะเด้อไม่เย็ดไม่ด้วยนายเอาช้ําตาแม้แต่เจ้าบ่รู้ผิดเลยยายาบัวได้มาเมียเปลี่ยนไปสิส่งเลยตัวชื่อเด้อเปลี่ยนสิยินดีปิ้วโลกุโตสุบ่โทตุมาหลัวไปได้ช้ําตานี่ไปสิอลุโลเสียบ่รู้หรอกรู้ตาไม่รู้สู้ไปเลย กูไม่เปลี่ยนบ้านหรอกกูบอกดาบ่ดีงวยเจ้ากูจ้องไปพี่รออะล่ะตัวเมียไปทากานะมาสัตว์ตะคู่ไข่หน้าแม่บ่เออกูมาบ่าร้องซื่อรออะล่ะฉิ่งเนเนปูล่ะอะล่ะเนี่ยบ่ได้กะฐานะลงไปซื่อแล้วตูถั่วพี่ตะลงไหนเนตีละแล้วอ้าทีนี้อุบ้งสอดตั้วแม่ตั้วอ๋ออลุตะไผ่ได้ซื่อบ่สิรออลุโลอ่ะอลุโลอ่ะรออุบ้งนี่เลยอุบ้งไม่สอดไหนสอดไหนล่ะเปียวตั้วรออกูมามาพี่สงเนาะอลุโลซ้าเนี่ยล่ะหอดเด้อบ่ล่ะพี่สงเนี่
ဒီကြောင့်ဘုရားကအမိတ္တဘောကတိချမ်းသာနေပြီမရင်မတွက်နိုင်အောင်ဆိုလို့ရှိရင်လည်းပဲဘာလို့တော့မလဲအဲ့တော့အဲ့လိုတွေတရားစခန်းတွေဝင်မယ်ဆိုရင်လည်းကုဏတို့ပြောသလိုပေါ့လေဟိုတရားစခန်းဝင်မယ်ဆိုရင်ဘုရားတို့ညီမနိုင်ငံမှာတော့တရားစခန်းဟိုတို့တရားစခန်ညီမနိုင်ငံမှာဒီစင်းမှာတစ်ချိန်တော်တော်များများဖွင့်ကြတယ်တချမ်းဆိုတစ်ချိန်တော်တော်များများဖွင့်ကြတယ်ကျေးတာတွေမှာပေါ့အဲ့လိုတရားစခန်းတွေမှာ
ตาวุลูนอกใบมันงาตาตมิเนี่ยซาเตียมสิเพชรเทพบาวุลีไม่ตั้วดอกบาวุลีนอกใบไม่ปี้สงเนาะตั้วไหนล่ะแต่ปะสันนี่แหละไม่ยิไม่ด้วยเนี่ยอุชานาไปซะโลจิเฮ้ยยอมีกันได้ตาตอยู่ท่าไล่บาตออยู่ท่าไล่เลยดูไปเนี่ยมาละผมไม่ตรุเลยแต่ว่าเดี๋ยวมีกันได้ตาตอไปสิตรุโลเอ้ยบ่เลยจ้ะเดี๋ยวมีกันได้ตาตออยู่ท่าไล่ใจตะหลอกตุ๊กงาบาเสยมาเตยมะนี่เนี่ย อามิดาบอกว่าโอ้พี่ได้ไม่ยังไม่ได้เนี่ยอุชานาแล้วปู่เอ้อชื่อมาเตียตั้มมาတော့နောက်ใจနောက်နောက်จ้องปู่อ่ะดีล่ะเตียมาတော့ก็เพิ่นมาตะนะมามาနိုင်มุล่ะနောက်ไปก็ไม่ปี้ตัวกูเตียมาနေเนี่ยใส่กูเนี่ยอ๋อดีเฉยสามารถตอกไว้ได้ล่ะไม่ดีอ๋ออจิกองเนี่ยไปย่องเลยไม่ดีอเนมะเลียอ๋อเตียมาတော့ตะมารีไม่หาหรอกย่าล่ะลูกะ ยิตาสิกาไอ้มาเนี่ยไอ้ดาบาผิดตรงดีล่ะพี่เนี่ยไม่ปี้สงเนาะหึดบ่ล่ะปี้สงแล้วปู่ก็จ้ะโอ้งาปู่ไม่ရှိหูงาตรุบ่มีกันติดตาตอบาอัคแค่บี้ตรุบ่ตุซ้าเลยแม้ดงลงชะบีหมั่นไหนเนี่ยดาပြောจินน่ะเอ้ดาจังบ่รู้พี่ตัดเตอะจิโลปี้สงเนี่ยปกโกฤจ้ะรอทานะหลุดรอแล้วแหละอลวยตีละสอดดีรอแล้วอลวยภาวนาอัธุรอแล้วอลวยเอ้ดากุโซฤสุณีดาบาฤสุณีดา เอ๊ะไอ้นี่โหลทานะตีลาภาวนาปွားတော့นิพพานตั้วတော့ပျော်เสียยาทานะตีลาภาวนากุศลกองหมู่นี่ปွားပြီးတော့นิพพานဝင်တော့แล้วเว้ยชัญญาตาราเนี่ยนิพพานဝင်ရတာเนี่ยเซเซยเยนิพพานဝင်ရတာဘုရားကောင်းဟုတ်တာဗောဘုရားရှင်ဘုန်းကြီးဥပမာလေးတစ်ခုထပ်ပေးမယ်ဘုန်းကြီးတို့သာသနာတော်မှာအောက်ဆုံးအဆင့်ကသောတာပန်နဲ့အောက်ဆုံးအဆင့်ကဘာလဲလဲသာသနာတော်เนาะ
ตอดาบีตะกะตังตะกะตังบีอนาคตอนาคามีมายะหันนะเข้าใจมั้ยล่ะอริยะปกโกโลขอเลยบ่โกโลเลยอ้าวซ้องอริยะก็ตอดามาอ้าวซ้องอริยะว่าได้เลยตัวเนิบังโกตะคามีมูเลยเนี่ยบังโกมันตะคามีมูเลยเนิบังโกตะคามีมูยตอดาบังเนิบังโกตะคามีมูยบาได้โหลตอดาบังเออตอดาบังสุดาเนิบังโกตะคามีมูบีเนิบังโกเหมี่ยวหมอกปิ้วบีตะเฉิงบ่ตอดาบัดดิแม่เนี่ยโพเนี่ย ညမပြုတ်ပြီးပြီဆိုတော့တောတာပံမှာလည်းပြေးတယ်အဆင့်ခွဲလာတယ်လောကီအနေနဲ့ကြည့်ရင်တထောင်စားတောတာပံနဲ့ဗါတယ်လေသုဘဗုဒ္ဓလို့ခေါ်တယ်လူလူကြီးတထောင်စားကြီးရှင်အေးရာဇကြိုမြို့ဝေလူဝန်ကြောင်းပေါ်မှာတောင်းနေတာတထောင်စားမြတ်စွာဘုရားကကြောင်းတော်တွေကနေတရားဟောနေတယ်သူအဘိယနေတရားနာနေတယ်သူတောတာပံတည်သွားတယ်ဗါတည်သွားလေဒါပေမဲ့တောင်းစားတာတောင်းစားနေရတာပဲ ไอ้ตอฏฐบันจ้ะรอตะดองซาตอฏฐบันเนี่ยบาตอฏฐบันเนี่ยแหละอนาระเวงอ่ะตอฏฐบันมั้ยนาระเวงบาแหละเออตะเถตอฏฐบันบาตอฏฐบันเนี่ยอ๋อเปมิตาราเมญีอ่ะตอฏฐบันเปมิตาราเมญีอ่ะบาแหละตัวชิมเวงตอฏฐบันบาตอฏฐบันแหละเออตอฏฐบันญีเนาะตูได้อริยะเนี่ยเปมาတော့ တို့တော့ဘေးရတဲ့တထောင်းသားဘုရားနဲ့သောတာပန်ဖြစ်ရတာနဲ့ရှင်မင်းဘုရားနဲ့သောတာပန်ဖြစ်ရတဲ့တူသလားအေးအဲ့ဒါကိုပြောချင်တာဘုန်းကြီးကအဲ့တော့ဘုန်းကြီးတို့ဒီကနေ့မှာနေဗံကိုမျက်မှောက်ပြုတဲ့နေရာမှာတထောင်းသားဘုရားနဲ့နေဗံဖက်ခဲရတဲ့ပင်မမဆင်းဆင်းရဲရဲကြီးနဲ့နေဗံကိုမျက်မှောက်ပြုရတာနဲ့ဟိုဝိသကာတော့အနာတပင်လေးလို့ချမ်းချမ်းသာသာဘုရားသွားကြောင်းနဲ့ကုသိုလ်တွေဆက်ပြီးတ
ပြီးတော့တရားဇာလန်လေးစတော့မှာမလို့ဘုရားစေတီတဲထားခဲ့တဲ့ကုသိုလ်ကံဟာပြေးတိုင်အဲ့ဒီလိုနိဗ္ဗာန်ကိုဝင်တော့လည်းအထက်တန်းကနေပြေးဝင်ရမယ်တဲ့ဘယ်ကနေဝင်ရမယ်တဲ့လေအဲဒါကြောင့်မလို့ဒါနာသီလဘာဝနာပွားတော့နိဗ္ဗာန်သွားတော့ပြောစရာနိဗ္ဗာန်ရောက်ကြောင်းကုသိုလ်ကောင်းစုဆောင်မိလေတာအဲ့ဒါကြောင့် ဗုဒ္ဓယုတ်ပွားစင်တူမြတ်တိထကိုယ်ွယ်ပါလို့အကျိုးတရားဘယ်နှပါးလဲနံပါတ်တိပြောကြတာအကျိုးတရားကနှစ်ပါးနံပါတ်နေအကျိုးတရားပါတယ်လဲအပယ်လေးပါမလားဘူးတဲ့ဖျားပွင့်တဲ့မစ္စည်းမှာဒေတာရမှာလူများဖြေရမယ်ဟုတ်တယ်နော်နောက်တကနံပါတ်နေပြောကြတာအကျိုးတရားခုနှစ်ပါးနံပါတ်နေပြောကြတာအကျိုးတရားဘယ်နှပါးလဲ ဟောဟာဒီမှာနောက်ဆုံးပြောခဲ့တာကပြည်တိုင်ဖြစ်လျာဘဝတိုင်းဘဝတိုင်းမှာအာမိတာဘောကမနိုင်ရှင်အပ်တဲ့ဇေဝဥစ္စာတွေနဲ့ပြည့်စုံမယ်ပြီးတဲ့အခါကျတော့နိဗ္ဗာန်ကိုဝင်တော့လည်းပဲအထက်တန်းလွာကနေပြီးတော့ချမ်းကြံသာသာနဲ့နိဗ္ဗာန်ကိုဝင်ရမယ်တဲ့ရှင်ရှင်ရဲ့ရဲ့နဲ့နိဗ္ဗာန်ကိုဝင်ပါလားချမ်းချမ်းသာသာနဲ့နိဗ္ဗာန်ကိုဝင်ပါလားဧဝမေသုတ္တဧကံသမယံဘဂဝါသာ
me. Egang me yang kadawan si dong apa kau abang cakap ada kebayang si korom ya jadi. Tahu ni yang tahu di korang semua roma. Anak dapat di kata, anak dapat kong tebiamui senda tei. Arame nalom wileyo. Piawa kau saulo yelurado. Zedawa ni zedo kau cakap doma. We are ready. Yamada lili pio. Miani juen bio. Narendonga sambero. Muge babendadi. Bono chauma da genta vinyu piansin koromia. Tawati pimo zedo kau cakap nai doma. Narendong nero. Yada jo mio anima biedai. Shwaji de yuashi. Yuana mega naleka yuare bayuare le. Eri naleka yuasura shentari putraye. Sadi cecui muyami. Shentari putraye eri juana. Naleka juana. Eri naleka yuama bida de. Tati de ushire. Eri tati di ma. Chui ma li de yoshi. Eri cuy malin nama kapi telah wedi, mana le? Pitelah,
Sora, Pagunaga, Pyogi, Chui Mare. With Lazora Badele, Chui Mare. Teacher, my little. Did the Chi Dido's name Marama, teach it out. Barillo Chitaro saying, Teacher, my Liga, be a day. Teacher, my little me. Did Pedala, what did you tell me? Did the Chi Dido, Midazuga, Piamido, Chanda Larare. And a little jolly, Nenelli Biome, be a day. Nenelli Biome, sir. Eddie, the Chi Dido, as you know, Toro Chanda Lar. Toro Chanda Kajaro. Siwa Osasura, Mata be a day. Yara Ponya Kayo Hoti Taba Midan Wina Tati. Jiri Gana Lodama Yasa Yahorara. Yara Jenkana, Ponya Kayo, Bunka Kondavi, so yene. Taba Midan Wina Tati. Siwa Osasuna, Piacita De. Mamalo Shishi Lebiome. Can they love you so in Siwa Chata De? Can they love you so in Varele? Tishanara Nano. Can they love you so in Varele? Kamia lavi so ye si wa tete. Kamia lavi so ye madale. Enna kule u siya mada. Kane ne lavi so si wa yele nyanare, chama yele nyanare. Perezi ya berin tatale, baba ba zada kwen kao sebi so yele de. Kane ni ni ni. Hote se ya. Ayroma du jang tu tog yo gara. Kaga esidin che lo, te koko kaya lo. Oh, ayroma kofora ra vye da. Kane lavi so si wa di le te fiwi cha wa ore. Yara Ponya Kayo Hoti Taba Midan Wina the Deep. Can tell Lavi so unless he wanted it. Can me Lavi so in a Babile? See what did it. The Chef Magam may be there. Can me Lavi so in Kudumumine? Can me Lavi so in Bamamine? Kudumumine. Can Tasinare? Aloha there. Chokani a thick chubila. See one in a thicker. Lotomia, Aloalo, Almine, Shaunomia, a Shaun with Apollo Siwani Tella. ไอ้นี่น่ะบาเฟลกุตุไม่ตัวละบาไม่ตัวละกุตุไม่ตัวหรอกกันแล้วกุ้งแล้วกัวโวโวโวไดไดไดกุตุจ๋าวนะสิว่าองค์สารนี่กุ้งหาบมากุมนี่ดิมีดิลาวโลดะบามากะดิอัศีดิเพลโลดะหาบมาบาดิเพลโลดะอ้ายอ้ายไสเกลุตั้วไตโลดะหาคัดบ้องโซก็ผิดพี่แล้วบ้องไดสุดก็ตุจ๋าตัวอ๋อเยราปุญญะขยอฮอดิตัมมะเมตตาวินาตติเอวินีก็ญาติญาติเตะไลกุตุไม่เน ชีวะจัดๆแต่ละอย่างกุตุมะมีเนชีวะจัดๆแต่ละอย่างบาเพลกันทัศน์เสร็จมีราเลยกันทัศน์เสร็จมีราเลยเอ้อยะคุนาละกะยวากะตะเทศนีมองน่ะเนี่ยไปได้บาเพลดุสรซีวากะจะไปตุซีวาจะละกะทุซะเนี่ยไปได้ไอ้เนี้ยมาต้อขะท้าได้สิ่งติดตาดิชวยติดตาดิปรเมียติดตาดิไอ้นี่ติดตาดิโห ตั้วพ่นแล้วพ่นแล้วก็ไปได้สิ่งตรงนี้ล่ะจောက်เสร็จแค่นี้ဖြစ်กုန်เลยบาดิဖြစ်กုန်เลยเมียรุ่นนี่ก็เลยจောက်เสร็จแค่นี้ဖြစ်กုန်เลยเนี่ยงวยติดตาตั้วพ่นน่ะงวยติงาเปียเนี่ยอกจောက်เสร็จแค่นี้ဖြစ်กုန်เลยบดุมาแล้วไม่ပြောเยอะกูบาจောက်ဖြစ်ตั้วมาแล้วไม่ดีเยราปุญญะขยอฮอดิตั้วมิตรวินาตติเลยปงกันเนี่ยกုံซ้าไปสรต้องไม่ရှိတော့เอ้อน่ะမျိုးဖြစ်တယ်เออกันกုံนี่ဆိုရင်ไปได้ติดตาတွေက စိန်နေရွှေတွေငွေတွေဟာဘာဖြစ်ကုန်လဲကြောက်စလက်ခဲတွေဖြစ်ကုန်တယ်ဘာတွေဖြစ်ကုန်လဲအဲ့တော့ဘုန်းကြီးတို့မာချန်ကမြန်မာနိုင်ငံသူမြန်မာနိုင်ငံသားတရားနာပရိသတ်ဘုန်းတော်ကောင်းတို့လည်းတရားဝဲပြီးအိမ်ပြန်အိမ်ရောက်ရင်တိတ္တာဖွင့်ကြည့်စမ်းတိတ္တာထဲမှာရှိတဲ့စိန်တွေဟာစိန်ဟောဟုတ်သေးရဲ့လားလို့ကြောက်စလက်ခဲတွေများဖြစ်နေမလားလို့နော်ရှိလားများဟော ဘာမျိုးဟောအဲ့တော့ပြောဖို့ရှင်ဘုရားရင်ဖွင့်တယ်ရလဲမရှိဘူးကြည်လဲမကြည်ဘူးလို့ဖြစ်နေတာဖြစ်လို့အဲ့ဒါအဲ့ဒီတထေကြီးပြေးတိုင်ဖွင့်ကြည့်တော့ကိုကြောက်စလက်ခဲတွေပြီးတော့ဘုန်းကြီးရဲ့ဝိုင်းနဲ့ခေါင်းချင်းဆိုင်ပြီးတော့ငိုးဘယ်လိုလုပ်မလဲရှင်မကြီးငါလည်းမသိဘူးနေအောင်ကျွန်မတထင်းတစ်ခုကြားဘူးလေဘာကြားဘူးလဲပြောတာဝတိပြီမှာအဲ့လိုဖြစ်ဘူးတယ်တာဝတိပြီမှာအဲ့လ
大家不也得比西数了吧的嘞太马亚来的比西数了吧的嘞表马太的路的地图啊高龙比对给你的也得到我提马西湖的哎呀我不也得太的路啊不都要了的都是几大国的米不都来表几大数的巴黎斯龙啊背呢国的米要的都拿没赢
Pemain bapa ni korang misalnya. Eri kita korang misalnya. Oh tu dah lego kue biru. Oh biasa biasa. Tadi oh biasa biasa. Oh seku kain ni sura. Jauh deh mula. Eh biasa biasa. Kau mungkin di tuan salah gelu kain. Jauh deh mula. Majabu ye lebe. Eri dia sehoi ye lebe. Nampi kuda majalum. Mohon utarai do. Eri dia hobi dah biye dah. Bunyi. Terjauh labi ni ya mak. Makanan ane bahu mah hoge deh. Dia majang ini kuda lah balai. Dia kau senka. ไปเผยหมู่เด้อถ้าจะช้องเนี่ยเตียนน่ะไปว่าเด้อโหเอ้อมาจังไงไทยได้ไงยောက်ละบ่เลยแม่ไอ้ติเตกูยောက်ละดอกมันนะเอ้อกีตาก็ได้มีจอกอภิเษกก็ได้กีตาก็ได้มีเทรีปารันเตียะซะเอ้อกีตาก็ได้มีอโยธมีนี่ก็ฤทธิ์ท้องเว้ยล่ะพี่เด้ฤทธิ์ท้องเว้ยเนี่ยคุณน่ะโรงงานน่ะตาวุฒิอ่ะผิดๆเลยวะนาละก็อยู่อ่ะคณะไปเราเอ้อพ่อจีก็เปลาะเปียนี่ล่ะพ่อจีพ่อจีจังมาจ้าผู้เลยบ่รู้จ้าผู้เลยตาวุฒิมาจังมาดูโ
ကြီးကတော့မိသူခဲ့တွေဖြစ်ကုန်ငယ်အဲ့ဒါဘယ်နဲ့လုပ်လဲအိရှိမှာဘာနဲ့ခင်မျိုးတင်းချလာတာအဲ့ဒါမသိတဲ့လူတွေကအမလေးဗျာတထေးတွေဗျာနှစ်မျိုးလိုက်တာမိသွေးတွေဗျာအပြင်ထွက်ပြီးတော့နေဘူးထုတ်လာရတယ်လို့အဲ့ဒါဆိုရင်ဒါဘုံကမရှိတဲ့လူအမလေးတော့စိတ်နေရှူရင်ငွေတွေများတစ်တာတွေထည့်ပြီးတေးရမယ်ဥစ္စာမသိမဲနဲ့ဘယ်နဲ့လူရတဲ့ချပြီးတော့ဘာနေနဲ့ပြနေတာတော့လို့မေးကြည့
ကျွေးလက်တွေကိုသူမျက်စိထဲမှာစိတ်နေလို့မြင်နေတယ်ဗြဟ္မယလို့မြင်နေရွှေတွေလို့မြင်နေအဲ့ဒါနဲ့အနာတော်ပြီးတော့အဖေဘာဖြစ်လို့ဒီပစ္စည်းဆိုတာမိကတည်းကတည်းကထဲပြီးဒုက္ခမှာအဖေဘာဖြစ်လို့ဒီပစ္စည်းတွေပြီးဒုက္ခနာလဲဟဲ့ဒီဘာတွေမြင်တော့စိတ်နေရွှေတွေလေးဘယ်ပဲပြတာဆိုတော့ဟောဒီမှာလေးအဖေရဲ့စိတ်ဆိုတော့ကောက်လိုက်တော့ငါပြေးတိုင်းမိတွေ့တယ်သူ့လက်ထဲရောက်တော့စိတ်မ
ane kita kau demi ni. Pidara, sejuk. Pidara, tali tiaw yara, yara eri tali kan titi tada. Jaga pioda dek je mah. Tiduara mah eri taju juni ni kita kau demi kan. Sesia lay saya ni. Piane tuida, tuhne tuida lah. Mabiau mabiau ni kau nama tu bini nane jadu. Era jemaah jauh le, boleh. Era tu boleh lom le, jemaah tu le. Elo santa dia on sebilo biri day. Era ensi mah, cakap le kiri, kau lu bani ni cakap biro cara. Puluah jitu, huh? Cakap le kiri, balu dalam ni. Tiapa jitu, he? Cakap le kiri, balu dalam ni. Eh guna orang apa yang ni biri day, pedalah udah dilo korai, biudam ilega, sana ni demi besi dire. Dua mereka si dua yang kain ada, bawa yang kain ada. Besar ni dah sebab biru, demi ye, lima ni senyir. Demi ye, mesi dua biru mana? Belain lima si dua ni. Si dua ni, air ini siapa ni pihak dua lah. Pihak dua kelima, lepas sahun biru cuci, besar kalau biru, amli ini mah, siapa ye ji? Amli ini mah jina, ha, siapa ye ji? Amli siapa ni? Ha, demi ni ada dua dua lah. Tadi ini tadi kerajaan, nalaga juga. Tadi ini tadi kerajaan itu aji. Kelima lagi dua lambi. Si beleni kami itu tu mesti je pahmi ni lembut itu. Soalnya, bapa jiru, anda jiru, cici jiru, tipis siri, seni suri mudiru. Papi lu ini mah mati mana? Tapi mah thara le, tak kau tengah di tu awal ini, tadi thara. Seni ni juga kelima lah piora. Elok mah boleh ni upaya kita, tiada leh dulu ni sini macam sini kerja. Elok ni boleh ni upaya, tapi ini lawan, kena lawan. Ni berdua malu le. Tapi si dua orang malu. Ni betul buat kain ada, kami buat kain ada. Pasal balau buat jasa. Yang si dia malah ni buat dia beli lagi. Mampu ni, tiada leh mah dua ni. Tapi mah macam sini bani dua malah. Abang nak beli cak. Tapi sebaya kami ada beli apa? Kami dah beli tu kau lah, sebaya kami beli dah. Tak ada benda, duduk tu lagi apa? Cuma ni, ni isi dia, isi dia. Eh, ni dia dah dor dor ibu, kami lo piada, kami dah balik le mian, kaji dia kumian di sini kau. Dah balik sini, dah balik peramian, dah balik cecen, dah balik lekau, dah balik nak kapau biji dah. Lepas datang aja dah nak kau, ada macam ni, muda mili le nak kanci dah dekam. Alam di, sering gue sini kau piang pih, kau ni kahaja lah. Ada macam biji dah. Balau dale, di kelima le, di ema sima, pusing kasih me. Ibu sendiri ya, halo, saya ini sendiri mudik siapa?
အဲ့တော့ငါတို့သားနဲ့ပေးသားကြဆိုဆိုပြီးတော့ရှိတဲ့ပစ္စည်းတွေနဲ့သွားပြီးတော့တင်တောင်းနေပြေးလိုက်သူတို့ပြောလိုက်ကြပါစို့ပေါ့လေ။ကြောက်ကြလေးဖက်ကသွားပြီးတော့အဲ့မှာတတ်တင်တောင်းနေအဲ့ဒီကလေးမှလေးနဲ့ပေးသားတယ်အဲ့ဒီကလေးမှလေးကအိမ်ပေါ်ရှောက်လာတဲ့အခါကျတော့သူ့လက်သူ့ချီအလုံးအုပ်ဆိုးပိုင်ခွင့်ပေးထားတာ။သူပေးမှရောက်ခမကြီးကယူခွင့်ရှိတယ်။သူပေးမှယူခွင့်ရှိတယ်။အဲ့
တို့ရောပြောဆိုပရိသတ်တွေအဲ့ဒီနာလကယောအားမှာရှင်သာရိပုတ္တရာကြီးပြန်ကြွလာပြီတဲ့ဘယ်သူပြန်ကြွလာရှင်သာရိပုတ္တရာဘာဖြစ်လို့ပြန်ကြွလာတာတော့စေပရိနိဗ္ဗာန်စံမလို့ဘာဖြစ်လို့ပြန်ကြွလာလဲပရိနိဗ္ဗာန်မစံငယ်မှာအမေကိုတရားဟောမယ်ဘုရားကိုတရားဟောမယ်ရှင်သာရိပုတ္တရာတို့ကညီကိုမောင်တော်မှာ ခနရောက်လဲအကုန်လုံးယဟန္တာယောက်ျားယဟန္တာမိန်းမတွေကြီးပဲအမေကမိစ္ဆာဒိဋ္ဌိအမေကမိစ္ဆာဒိဋ္ဌိဖြစ်ပုံရတယ်ဘုရားသားသမီးတွေအားလုံးယဟန္တာအမေကမိစ္ဆာဒိဋ္ဌိအဲ့တော့ရှင်သာရိပုတ္တရာငါ့လိုပြင်냐အရာမှာဧတဲ့ရတာတဲ့မြတ်စွာဘုရားရှင်ကိုတော့မြားရဲ့လက်ရတော်ကြီးရဲ့မဲတော်ကမိစ္ဆာဒိဋ္ဌိဖြစ်နေတယ်သေရင်အပေသွားမယ်အဲ့တော့အမေကိုအပေကြမခံနိုင်ဘူးငါအမေတရားသွားဟောမယ
Maya Sati Chetwi, Muya Mimabe, Shinari Buddha, Brinivan Salive, Naswapia, a pinch of her. Bonoji, Mudomia, Swabia, the Vido, Yuapia, the Pia, Melojil, Jesus, that they are Hoyene, I made Jesus that they are Hobby, the Vido Eddie, Yamabe, Brinivan, somewhere, Budo Muba. Pia shall be the Vida, Shinari Buddha, Juara Mula, Turubiozo. I may go to Yahore, I may thought of Antide, may Vadile. I may thought of Antivide now. Mane Ayonjin, Lele Lego, Shendari put it up in thy duty, Anne, Babile. He put it a little jab of your leg, put him Yasafiama, Tadana take county. Yasafiaye, Shendari put it aye, Shema Mogalaye, don't bother with your me. Miaswamiya Prini Vansano Buddha, Tui Won Tone, Paya Tui Won to Abido Prini Vansane. Shendari Buddha Jaro, Tui Amido Prini Vansayare. Shemaukala Jaro, Tumia Jaitalo. Shemaukala, who's who? Shemaukala, a call you be like Lumaya Wayatadale. Lubalaule. Saramara Koda Nayare, Shemangalani, Akoni, and Lungaya, Waya Tabido, Prini Vansayare. Ella Senari Bodara, Tui Amido, Mane Ayonjin Leleling of Prini Vansan, Senari Bodara, Prini Vansalo, Pile Pio Pita de Amilo de Bogu, had to talk to the Soro, Chanara with the heavy way. Sabana Kana, Jinjin, Jimare, Talon, Italari, Piata, De, Kono, the Kana, anyone, Chaja, Nana, see the Amido, Sui Alano, Yi, Sui Kono, Yi, Lo, Jinja Pudorabo, Tayana, Yi, a friendly one, Sam Webo, Nadevia Mari, Ale Lavido, Punide, Ero Nalaka, Yuadu, Yuadadi, Abeta, De, Ha, do Yuada. Hey, I say, Goromia, Pina Yama, Ede, Yada, Senari, Buddha, Brinneva, Lassane, Quaya, Zadimi, Brinneva, Lassane, and so we do. Ha, see them as you mean, the Pani, the Tanel, Puzova, Ludam, Wedding, and Tabido, Lure, Yong, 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 Puzova, Udara, Pedala, Wedding, Aleve, Amolani, G, we don't need an end to Jare. And a Duga, Valo, Doso, Shipan, on them, Arabia, Dai, Nada Moti. Nanda, but the Subo Erari Amolo Vido, Sandagu Narari, Shinari Buddha, allow me then Jure Niyama Tavido, not the Shudo, Nale on Joyen. I don't like Lume, Tue Vido, Nadaye Pepiamido, Leve, Shinari Buddha, allow no you, Budo Melo, so Vido, Pese Vida, Jacomatama, Pen down, Pedro Miro, Tami. Shinari Buddhaji, Taru Kilena, Savana, Puevo, Tavido, Dinadari, Pudovia, De, Domingo, Tavu, and Beba. So, a whole year, why you are Meluchin? Madova and the Mie, they are Kaima. Pajilu, Tara, don't say,
Eri pedala weri ye, wane ma prita ni ko won lwe thabi ni bi. Ko won ni ne mulo, ma paw ma ba phit ni lo. Ma twa ba ne, sabana ga ta a si ye pwe yi. Si ma bo, mya swa bi ya chin ko ro mya ye, let ya ro yan ji ye sabana pwe, ma si we ni ba mla. A ra bi ga de ye, yok ma ri ga ta le, ta ro myet na ma kaung. Ke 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 twa chin le twa.เทวาดิอเมยกุโลก้าวหมูลงพี่รอเตยอ่ะเนี่ยเบลอมาเปล่าไม่ย่ารอพี่ไดแกตั้วจริงแล้วตั้วให้ซอพี่รอเมฆลิ456อ่ะอောက်ๆดิบาดิเนี่ยแท้หลูไปไล่เอ้อล่ะยัวไถ่มาศีลารีพุทธนาเนี่ยอล้องดอยี้เปลี่ยนน่ะรอไอ้นี่มาศีมีปันธนาจริงเนี่ยอายาปูซอลงพี่รอละอุฉีพี่รอพี่ไดกูเล่เล่วุ่นนี้เลยซอรอนภูเมจาอุชาหลูไม่ย่ารอလောက်ချီပြီးတော့မတ်တရပြီးတော့ပူဇော်ရင်းနဲ့နောက်ဆုံးနောက်ဆုံးနဲ့သွားနေတယ်ချိန်မှဘာဖြစ်လာတော့လို့ဆိုတော့အဲ့ဒီဇာပနခန္ဓာကိုမင်းပြိတ္တဒီဇာပနခန္ဓာကိုလာတာမင်းချင်းယောက်ျားကြီးဘာနဲ့လာရှင်နဲ့လာတာဘေးတိုက်ဘာနဲ့လာလဲရှင်ရှိပြီးတော့မင်းချင်းယောက်ျားကြီးဒီဇာပနခန္ဓာလာတဲ့အခါကျတော့ရှင်ကဒီလောက်လူများကြီးမမြင်ဘူးတော့လူတွေကယုံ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 ကြိတ်ကြိတ်ကြိတ်နဲ့တခါတော့အိုစီပုံမောင်းနေနဲ့ဆူညံနေမှာပေါ့အဲ့ဒါရှင်ကလန့်ပြီးတော့ဘေးတိုက်ပြေးတာဘယ်ကိုပြေးလာတော့ဆိုရင်ဒီဇာပနာခန္ဓာရှိတဲ့ကြီးကိုပြေးလာတော့ဟာတခါတော့ရှင်လွတ်လာတယ်ရှင်လွတ်လာတယ်ရှင်ဦးစီးကလည်းပဲရှင်ဘောကပြုတ်ကြပြီးတော့ရှင်လည်းမထိတ်နိုင်တော့အဲ့ဒါရှင်ကြီးကကြောက်ရလာတယ်ဟိုပြေးဒီပြေးပြေးလာတဲ့အခါကျတော့ရှင်ကြောက်လို့ဘေးတိုက်လူတွေအဲ့ဒီမှာတို့ဝယုံသုံးကားနဲ့တို့တို့ဒီတို့ဟိုပြေးဒီပြေးနဲ့ပြေးတာအဲ့ဒီပင်သလဝရီအမျိုးသမီးတုံးလုံးပြက်လဲတာသူ့ဘုသူမှလည်းမကြည့်နိုင်တော့တက်နင်းတာပြေးတိုင်းအဲ့ဒီမှာအနှိမ့်စာရောက်သွားတယ်တဲ့လူနင်းခံပြီးတော့သေသွားရတာဒါပဲလို့ပြေးတိုင်းထင်မသေးနဲ့ကုသိုလ်စိတ်နဲ့သေသွားတာဗာစိတ်နဲ့သေသွားတာအေးရှင်သာရိပုတ္တရာရဲ့သာတို့ကိလနာပူဇော်ပွဲကြီးမှာနဂါးရည်တွေနဲ့လာပြီးတော့ပူဇော်ခဲ့တဲ့ကုသိုလ်စိတ်နဲ့သေသွားတာမို့လို့အဲ့ဒီပေသလဝရိယာပိယတရေသေသေးချင်းဟောတာဝရိန္ဒာနတ်ပြည်မှာဟာပေသလဝရိဒေဝတိတဲ့နတ်သမီးသွားဖြစ်တယ်တဲ့ဘာသွားဖြစ်တယ်တဲ့အာနတ်သမီးသွားဖြစ်တယ်ရှင်သာရိပုတ္တရာရဲ့အလောင်းကိုပူဇော်တဲ့ကုသိုလ်ကံကြောင့်တာဝရိန္ဒာနတ်ပြည်မှာနတ်သမီးသွားဖြစ်တယ်ဒေဇာနာထောက်မှာပြေးတိုင်းရှင်သာရိပုတ္တရာရဲ့ဓာတုပူဇော်ပွဲဓာတုကိလနာပူဇော်ပွဲမှာနဂါနဲ့ပူဇော်တာဗာနဲ့ပူဇော်တာအေးအဲ့ဒီအမျိုးသမီးဟာပြေးသားတဲ့ကတ္တဗမြတ်စွာဘုရားရဲ့ကိုရမြလက်ထံတော်တော့ကလည်းပဲရှစ်ဘဝလေးပြန်ပြောတော့မယ်ကတ္တဗမြတ်စွာဘုရားရဲ့ကိုရမြလက်ထံတော်တော့ကလည်းပဲဒီလိုပဲကတ္တဗမြတ်စွာဘုရားရဲ့ကိုရမြပြိဋိဘံစံတော်မူတဲ့ပွဲဒါကရှင်သာရိပုတ္တရာပြိဋိဘံစံတော်မူတဲ့ပွဲကတ္တဗဘုရားရှင်ကိုရမြလက်ထက်တော်တော့ကတော့ကတ္တဗဘုရားပြိဋိဘံစံတော်မူတဲ့ပွဲအဲ့တော့ကတ္တဗဘုရားကတတ်တော်ရှိတာကိုတတ်တော်ရှိတဲ့မြတ်စွာဘုရားတို့ဆိုတာပြေးတိုင်ပြိဋိဘံစံသွားရင်ရှုပ်အလောင်းတော်ကြီးဒီရွှေသားပဂတိကြံခဲ့တယ်တဲ့တတ်တော်မကြံဘူးတဲ့ဘာမကြံဘူးတဲ့အဲ့ဒါလေးဘုသူတာပြင်မှတ်တာတတော်ရှည်တော်မူသောမြတ်စွာဘုရားတို့သည်ဓာတ်တော်မထားခဲ့ဘူးတဲ့တတော်တူတဲ့ဘုရားမှာဓာတ်တော်ထားတယ်။ဘာလို့တတော်ရှည်တော့တရားဟောခြင်းအများကြီးရတယ်။ကျွတ်တန်းဝင်မဲ့ပုဂ္ဂိုလ်တွေအကုန်လုံးခေါ်သွားနိုင်တယ်။တတော်တူတဲ့မြတ်စွာဘုရားကြတော့အတတန်းကတူတာကိုအလုံးလို့ချိန်မရဘူး။နဲတယ်။နဲတော့ကျွတ်တန်းဝင်မဲ့ပုဂ္ဂိုလ်တွေကြံနေခဲ့တယ်၊ကုသိုလ်လုံးမဲ့ပုဂ္ဂိုလ်တွေကြံနေခဲ့တယ်။ဒါကြောင့်အဲ့ဒီပုဂ္ဂိုလ်တွေကုသိုလ်တရားတွေဖြစ်နိုင်ကြပါစေလို့ဆိုတဲ့ဒီကရုဏာမေတ္တာစိတ်ဖြင့်ဖရာများဟာတတ်တော်တူသောဖရာများပြိဋိဘံစံဃာနိမဒိဋ္ဌံခဲ့ရတယ်။ဘာလို့ခဲ့ရလဲ။ငါပြိဋိဘံစံသောရင်ငါအလောင်းတော်ကြီးမိဆိုရင်ဓာတ်တော်တွေကြံစေသတိတို့ဒိဋ္ဌံခဲ့ရတယ်။ဒါကြောင့်ဘုန်းကြီးတို့အခုပွင့်တော်မူသွားတဲ့ဂေါရမများစွာဖရာဟာဗရကဘာမှာဖရာငါးစုပွင့်ဘယ်နှစုပွင့်ပါလဲ။ကကုတ္တနာဖရာလည်းဓာတ်တော်မထားခဲ့ဘူး။ဒီတိုင်းပဲရှိအလောင်းတော်ကြီးပဲ။ကောဏာကမနဘုရားလည်းဓာတ်တော်မထားခဲ့ဘူးကတ္တဗာမြတ်စွာဘုရားလည်းဓာတ်တော်မထားခဲ့ဘူးနောက်ပွင့်တော်မူမဲ့အရိပတိယမြတ်စွာဘုရားလည်းပဲဓာတ်တော်မထားဘူးတဲ့ဘုရားတည်းဘာဖြစ်လို့လဲအဲ့ဒီဘုရားကအနှစ်8000တော့အတ္တန်းရှိမှလေလူတွေချွတ်ချိန်ပူရတာပေါ့ချွတ်ချိန်ပူရတာပေါ့ဆိုတော့ဒီ၅စုသောဘုရားတွေမှာ၄စုမြောက်ဂေါရမမြတ်စွာဘုရားတည်တာလေ
ตัดออกมวยรองท้าเมเด้ตากะบูตุดาเป็นแท้ด้อไล่ตาเอ้อตัวๆด้อไล่จ๋าว่าซุพุ่มมาตะตะวามะสวาบิยะเยอะล้องรอยี้อะล้องรอยี้เลยมาท่าตะทัปปนาไถ่บ่อะล้องรอยี้เลยมาท่าทัปปนาต้วยบิบิยะไดอะล้องรอยู่ทัปปนาไถ่ท่าไล่ท่าพี่เนาะไอ้อะล้องรอยี้โหงงมิรอบิยะไดเสดีจี้เตะล่ะบาลุดาแลเอริเสดีจี้เยบวยกาตุวนะเสดีบาเสดีจี้แล ตัวนั้นสรว่าชวยตัวนั้นสรว่าอะไรเลยพญาเตยอุบปายะละมาอบายะล่ะเอ๊ะเดี๋ยวมาจิบ่กูเสือเรากองปงซันดูโลกตระบุอ่องน้อมกูเสรีรอยีเตแม้สรอุบโลบีโตลุเตอุบกะมีแน่ลุตาโหมากัตตวามะสวาบิยะจีโกรอมะจีเยธาตุเสรีจีเตแน่กะมาเปยไตอุบโกบาแน่ลุโตสรชวยท้าแน่ลุตาเดชวยแน่ลุตาบาแน่ลุตา ไอ้ดิเสดีน้ามาปริญเสียเปียนเสียตะโกลุเซ็นเซาอลุเจินนี่ลาบีบาลุมะเล่จะมาละกอกเล้ซูมั้ยเป่แท้มาลุมะเล่ชิอုတ်แท้มาลุมั้ยเช็ดชิ้นโผล่แท้จูชิอုတ်ได้ลุไปเลยยอกโกไหลตั้วกาอ๋อชวยอုတ်เนี่ยเตเนี่ยเสดีนี่ตุวนะเสดีเดไอ้นี่มาอเมเนี่ย ဒီကလေးမလေးကကတ္တဗာဘုရားလက်ထက်ကအငယ်လေးကလေးလေးပေါက်ဆက်လာလေးအမေကကတ္တဗာဘုရားဓာတုပရိနိဗ္ဗာန်စံတဲ့ပွဲစီတည်တဲ့ပွဲကိုသွားသမိလေးလက်ဆွဲပြီးတော့သွားတော့ဘုရားတဲတဲ့နေရာရောက်တော့ကလေးပြီပြီဆတ်စုတာဗောဘုရားတံမေးတာဗောမမေးတဘာလုပ်နေတာလဲဟဲ့ဘုရားတဲနေတာဘုရားတဲတယ်ဆိုတာဘာလဲအဲထဲမှာကတ္တဗာမြတ်စွာဘုရားရဲ့ယုတ်ကလတော်ကြီးရှိတယ် အဲ့ဒါကြီးကသာဘာနာထားပြီးတော့အပြင်ကနေပြီးတော့ဟိုးဟိုးဟိုးဖိုးဆွဲနေတာအဲ့ဒါရွှေအုပ်လုံနေတာဟဲ့အဲ့ဒါဆိုရင်သမီးလဲလူမဲသမီးရောလူလို့ရလားရတယ်ငါသမီးဘာလူရင်လဲလက်ဘေးထဲမှာဆွဲထားတဲ့ပရိသတ်ဆွဲချိုးတယ်လက်ဘေးထဲမှာဆွဲထားတာဗါတဲ့လဲဆွဲချိုးငငယ်လေးတွေကသရတရားရှိဘူးကြည်တာအဲ့ဒါချွတ်ပြီးတော့ပရိသတ်ကြီးကြီးသွားပြီးတော့ဘဘကြီး သမီးဆွဲကြိုးလေးနဲ့သမီးကိုအုပ်လေးတစ်ခုလုံပေးပါရွှေအုပ်ကလေးလူမရကြတော့ကတ္တဗာမြတ်စွာဘုရားရဲ့ဓာတုစေတီတော်ကိုရွှေအုပ်နဲ့ပူဇော်ပေးရစေတော့လို့အဲ့ဒီမှာပိသတ္တေကလေးငယ်လေးဟာသူ့လက်ဘေးထဲမှာရှိတဲ့ရွှေလေးကိုချုပ်ပြီးတော့ကတ္တဗာမြတ်စွာဘုရားရဲ့ဓာတုစေတီတော်ကြီးမှာရွှေအုပ်လုံပြီးတော့ပူဇော်ခဲ့ဘူးတဲ့ကုသိုလ်တဲ့အဲ့ဒီကုသိုလ်ကံဟာပိသတ္တေ အဲ့ဒီဘုရားကနေစာပြီးတော့အပေလေးပါးကိုမလားမရောက်ဖဲနဲ့ကတ္တဗာမြတ်စွာဘုရားနဲ့ဂေါတမမြတ်စွာဘုရားရင်ကိုရောမြတ်ဂျာကာလာမှာပြေးတိုင်းနတ်ပြည်တက်သွားလဲလူပြည်ဆင်းလာလဲနတ်ပြည်တက်သွားလဲလူပြည်ဆင်းလာလဲလူပြည်နတ်ပြည်စုံစမ်းသွားလာပြီးတော့ရေအခုဂေါတမမြတ်စွာဘုရားလက်ထက်တော်မှာနာလကယွာမှာပေဒရဝတိလို့လာဖြစ်ရတယ်ဘုက္ကံပါလာတဲ့ပုဂ္ဂိုလ်များပြေးတိုင်းကြောက်စလက်တောင်ရွှေဖြစ
เอ๋พระญาติเรเนี่ยมาสิอุลุโพโลซวยจูโกฉุบี้รอลุแก่เดกูโกจูปี้บ่เหมียสร้างเจ๋อบ่เนาะเอ้าล่ะยะคู่แล้วเว้ยกูเซนารีปุตตระจีเอ้ตาดุปะเรนิพพานสัมปวยจีมาตาดุกิเลนะปวยจีมาตั้วพี่รอนราดีเนี่ยปูโดเดปวยมาลุเนขันพี่รอเตยตั้วเดปิตละวะดีอ่ะตาวะเรนานัดพี่โกนอกตะคอกเปลี่ยนยောက်หย่าเปลี่ยนเด เออตู้ยောက်แค่ผู้เดเนี่ยตู้เปลี่ยนยောက်တော့ก็บ่มั่นมีนี่เดเป็นตะละวะดีอ่ะอ๋อดีเนี่ยงาทักกาทักกายောက်ผู้เดเบลอกุโตแลเปลี่ยนจี้တော့ตะตะวะเมียสวาเมียดาตุเสรีนี้เตเรปวยมาชวยอุบลงพี่တော့หลุแก่เดกุโตกันเบ้ลูกพี่เห็นเนาะมาบ่มไม่มาเนี่ยเดกว่าไปได้ดีเจ้าหยาโกตะวุฒิปิดูปิดาดิติจะบาดิเมียจะบาดิงะโลเว้เสติยะปูซากุโตปวยมา ยะระนาดิเนี่ยชุบพี่รอหลุด้านไหนจะบาสิตุบวชซะจ้องนี่ละเปลี่ยนเปลาะเปียล่ะมญสวาบิยังก็ฤดวนจ้องมาเอ้อล่ะเบยตะติบ่มไม่มานันเตมิชวยันเตมินี่แหละตะกว่าเซลาพี่รอมญสวาบิยังจึงก็รอมญทันโหยောက်ล่ะใบมันนี้บาปาล่ะเนี่ยหลุโลน้าเลยเอาเปียไอ้นี้บาตะคาได้ไล่ล่ะนอกก็นี่พี่รอก้าวเงินก็นี่ซิ้นตะละดาณตุริยาตันนี่เนี่ย
ยามโยงาวาปิตุงเนี่ยเยกันนี้ดิซี้ดอซินนี้ดิยรณาซินนี้ดิอู้จิโลไตก้าวนาเวเปยตาดิปริตตาชวยันเต็มเนี่ยเมียสวามีญาญินโกรเมียทานนอลาโลเมียสวามีญาโกโยเตตัวชิโกเล่าฉีพี่รอยัดนี่เนี่ยเฉิงกาละมาเมียสวามีญาญินโกรเมียเยอนามาอศีวินกีตะโลอมียะเดยานนาระวาละยောက်นี่ดิไอ้กูโรก็ละยောက်นี่รอดีกูโรก็ดีนะตะมีเลยฮะ ဘလို့ကုသိုလ်ကောင်းမှုတွေပြန်လုပ်ခဲ့ပါသလဲလို့သိကျင်လုံးလို့ဖျားကိုမမေးတော့ပဲနဲ့ပြေးတိုင်းနာသမီးကိုထိတ်တိုင်မေးတယ်ကိတ္တသံယမဓမ္မတယဝိပါကောကိတ္တသံယမဓမ္မတယဝိပါကောကေနာတိကမ္မပလိနိဒုပပနာယရသတေအဓိကတမိတံဝိမာနံဒရနုပရံအဝါစာသီလာရပံမေတိ အာလာရပါမေကျပြရင်ကြော့တော်မြလုံးအဆုံးရှိသောဩနာသမီးဤသောအမွေကြီးကြသောကျိုးသူသည်ကိတ္တံအဘယ်ကဲ့သို့သောတန်ယမတ္တသီလစောင့်စည်းခြင်း၎င်းဓမ္မတာကိုယ်တို့စိတ်ကိုဆုံးမခြင်း၎င်းဝိပါကောအကျိုးကြောင့်ရခဲ့တာပါလေတေသနသမီးအဓိကတံ ကုသိုလ်ကြောင့်ရသောဣဒံဝိမာနံဤဘုံမိမ္မာကြီးသည်အတိဖြစ်ပေါ်၍လာခဲ့ပါသလဲတေနကံမဖလေနာကေနကံမဖလေနအဘယ်ကဲ့သို့သောကုသိုလ်ကံရေကျိုးအားဖြင့်ဣဒံဤဘုံမိမ္မာကြီး၌ဥပပါဏဖြစ်ပေါ်၍လာခဲ့ရပါသလဲယထာယေနပကာရေနအကျဉ်းသို့သောဖြစ်ဖြင့်မယံငါဝင်ဤသမထေသည် ဗုဒ္ဓံကဗျာလင်္ကာကာထာဖွဲ့ကြတဲ့ဘုမေပါဤတရဏုပဒံထောငါဆိုသောကဗျာလင်္ကာအလျောစွာအဝရတိကောင်းစွာမသွေဖြည့်စုပါတော့လားဣတိဤသောအဘတိကောင်းစွာမသွေမိန်ကြတော့မူလိုက်ပါပဲတည်း အရိမဘေးတိုင်ရှင်ဝိသမတေသူမြတ်ကတဏ္ဍသမီးယခုကဲ့သို့စည်းစိမ်ချမ်းသာတွေကိုရရတာလားသင်္နိဗေဒနာဘေတိလာဘေကုသိုလ်ကောင်းမှုကိုပြုခဲ့လို့ယခုကဲ့သို့စည်းစိမ်ချမ်းသာတဲ့ပြည့်ပြည့်စုံစုံနေရပါသလဲလို့ရှင်ဝိသမတေသူမြတ်ကပရိသတ်တွေအရိမမေးမြန်းတော်မူတဲ့အခါမှာပရမဂတိကတိသံပူဇရိတ်တော်ဟာအာနိမတေဟတရာဣသိံဥလာတော် ပါယမနုတကံသမုတ်တယံတိတတဂတအိဒမဝသာမိဒါနန္တိဗာနေကဗျာလင်္ကာတိကုံရ၌ကြွကျင်ထူးရအရှင်ဝိင္ဂိတအရှင်သူမြဖယပရမဂတိကတံမြတ်သောနိဗ္ဗာန်သို့ကြွဝင်တော်မူထသောအာနိမတေဟတရဆုံးစွန်သောအတ္တဘဝကိုဆောင်းတော်မူထသောဥရာရမြတ်သောဂုဏ်တော်လည်းရှိတော်မူဝေထသော ဤသည်ယသိနွယ်ဝင်သူတော်စင်လည်းဖြစ်တော်မူထသောရှင်သာရိပုတ္တရာဤအလောင်းတော်မြတ်သောပူဇေယိတ်တဝါခန္ဓာကိုယ်ကိုပါဟာယပူဇေယိတ်တဝါပူဇာ၍မနုဒကံလူနိုင်ဖြစ်သောသမုဒယံခန္ဓာကိုယ်၌ပါဟာယပယ်စွန့်၍သမုဒယံခန္ဓာကိုယ်ကိုပါဟာယပယ်စွန့်၍တိဒတာကတတဝရိဏနတ်ပြိနိုင်ဖြစ်လျက်ဣမထာနံဤဘုံမိမ္မာကြီးကို အဝါသာမိအုပ်စိုးရနေရပါတော့ဒီဖုရားလိုအဘာတိကောင်းစွာမသွေပြေကြတော့မူလိုက်ပါပေတည်းရှင်ဖုရားတဲ့တပည့်တော်ဒီဘုဗ္ဗမဏ္ဍီနဲ့ရရတဲ့ကုသိုလ်ကောင်းမှုကတော့တခြားကုသိုလ်ကောင်းမှုမဟုတ်ပါဘူးဖုရားရှင်သာရိပုတ္တရာရဲ့ ပရိနိဗ္ဗာန်စံပွဲကြီးမှာတပည့်တော်နဂါရီနဲ့သွားပြီးတော့ပူဇော်ခဲ့တဲ့ကုသိုလ်ကံကြောင့်တာဝရိဏနတ်ပြိမာနတ်သမီးဖြစ်ခဲ့ရပါတယ်ဖုရားလို့ပေတလဝတိနတ်သမီးကမေးတဲ့အရင်မှာပရိသတ်တွေကိုရှင်ဝင်ကြီးသမထေသူမြတ်မေးတာအကြောင်းပြုပြီးတော့ပြောတော့ပရိသတ်တွေကလည်းအလုံးငြိမ်းပြီးတော့နားထောင်နေတော့မှမြတ်စွာဘုရားရှင်ကိုရောမြတ်ကနတ်သမီးလေးလေ အဲ့ဒီအကြောင်းအရာတွေပြောပြီးလို့တာဝရိဏကိုပြန်လဲပြန်ကြွသွားရောအဲ့ဒီညဓမ္မသဘင်မှာအားလုံးဒကာဓမ္မပေါင်းသူတော်ကောင်းတို့အခုဘုံမိမ္မကြီးနဲ့တကောကနတ်ပြည်ကိုပြန်တဲ့သွားတဲ့ပေတလဝတိနတ်သမီးဟာကတ္တဗာမြတ်စွာဘုရားရှင်ကိုရောမြတ်လက်ထက်တော်တော်ကလည်းပဲကတ္တဗာမြတ်စွာဘုရားပြိဋိဘံစံတဲ့ပွဲကြီးမှာ
ကတဘာမြတ်စွာဘုရားကိုစားတိထကိုွယ်တဲ့ဓာတုစေတီတော်ကြီးကိုရွှေနဲ့ပူဇော်မှုတယ်လို့အတိတ်စာကြောင်းကိုဘုရားမြတ်စွာပြန်ပြောင်းပြီးတော့ဟောတော်မူပါတယ်အဲ့ဒါဇေတဝန်ကြောင်းမှာမြတ်စွာဘုရားဟောတော်မူတဲ့ပေတလဝတိနာသမီးရဲ့အကြောင်းအရာကိုဒီနေ့ဘုန်းကြီးတို့ကမဟာချိန်မြို့မြို့ကောင်းတာမြို့ကောင်းသမီးပေါင်းတော်ကောင်းတို့စုပေါင်းပြီးတော့နော်တိထကိုကလည်းလောကတရဖူ အောင်တော်မူစေတီတော်ဆိုတဲ့ဘုရားပုံလို့လောကတရဖူအောင်တော်မူစေတီတော်ကြီးရဲ့ပနဲ့တော်တင်အုတ်မြင့်တော်ချမင်္ဂလာဓမ္မသဘင်ပွဲမှာလှူဒါန်းတရားတဲ့ကုသိုလ်ကောင်းမှုတွေဟာဩခရယာကိုပူဇော်ရတဲ့ဗုဒ္ဓပူဇနီးယကုသိုလ်ပဲလို့ငါတို့လှူရတဲ့ကုသိုလ်ဟာတာမန်ကုသိုလ်မဟုတ်ဘုရားကိုပူဇော်ရတဲ့ကုသိုလ်ပဲလို့ကိုလှုပ်တဲ့ကုသိုလ်ကောင်းမှုကိုဝမ်းမြောက်ဝမ်းသာဖြစ်ပါစေခြင်း
เออตุลกุโตยินผิดเสียจิโลกองเซนเลไปพี่รอไปตะละเวทีนัตตมิเยเจ้าหยาโกเปียวบาเดเอ้อดีเจ้าหยาโกนาจาพี่รอกัดดีเสดีรอจีไม่ปี้ไม่ชินงารุอาสัยนกังไม่ปะกุโตตะเนโกตะจาสุเมตะจาสุเมโตมตะละโกบะลောက်สุเมโซพี่รออาสัยนกังโซราอเมยไม่ปะเดอาสัยนกังโซราบาเดละ อเมียมาเปียเนเซเนเซกุโตริเขมินพี่รอกุโตเตียริตั้วบาเสบ่โลโกไหนเนี่ยชวยเนซาเนี่ยเนาะဒီမှာအမိယောမကြီးခွာပြီးတော့သူများနိုင်ငံမှာလာပြီးတော့အလုတ်လုပ်ရတာชวยเนี่ยตွင်းเนี่ยยีนပြီးတော့ရတယ်ကုโตကမွန်မြတ်တယ်ဘေးတိုင်မွန်မြတ်ဟုတ်လားအေးမွန်မြတ်မြတ်เนี่ยဘုရားတပည့်တော်လုံပါးကားတဲ့ကထုတ်လုပ်ပြီးတော့နေ့လေကလှူလိုက်တဲ့ယန္တနာတွေဘုန်းကြီးစိတ်ထဲမှာလေဩယောမကြီးမှာဆိုရင်ငါတခါမှဒီလိုမ
မျိုးမျိုးပဲယတနာပြည့်စုံမျိုးစုံနေအဲ့ဒါဘုရားတို့နှစ်ဖင်ကစည်ရင်စရာလုပ်ပြီးတော့အကုန်လုံးနဂကဘယ်နဲ့ရလဲဆိုကဘယ်နဲ့ကိုဆွဲကြဘယ်နဲ့ကိုအဲ့ဒါတွေဆရာတော်တေချာစည်ရင်စရာနဲ့တကောအပ်ပြီးတော့ဒါတွေဟာဘုရင်နေလဲကပြောသလိုသာဗနာတိုက်ထဲမှာထည့်ပြီးတော့မြတ်စွာဘုရားကိုဘုရားဓာတ်တော်တွေလဲပါမလာဘူးလားအဲဓာတ်တော်တွေလဲခါဗနာတိုက်ထဲထည့်ပြီးတော့ဓာတုစေတီလဲခေါ်လို
ngaruk momom ya ya. Yeranari ne puzo ya rabe. Yeranari ne puzo ya re. Paya puzo ya re puzo ya. Pajuri pime sura. Tibiro luya rane. Madivene luya rabe ya kau le. เอ๊ะถ้าจังบ่รู้ตีพี่รอหลุยได้กุตุก็บ่ว่าก้าวเนี่ยด้วยจังบ่รู้ตีနိုင်ยาบาดิหลุနိုင်ยาบาดิဆိုတော့ဒီเมตตาดีเสรณาဖြင့်ဒီနေ့ညခါနာနာနဲ့ဘုရားတရားဟောတာခါနာနာနဲ့အတန်ကမနာဘူးနာလားအေးအဲ့ဒါပဲဘုရားတရားအဲ့တော့ဘုရားတရားဟောတဲ့ကပြောတယ်အဲ့တော့မိတ်တော်ရှင်ကိုရောရဲ့အလတ်ကြီးရှိပါသေးတယ်ဘာတော့တော့မလတ်ကြီးရှိပါသေးတယ်မသေးသေးဘူးလို့ပြောတာလေ အဲ့တော့ဘုရားရဲ့ဒုလို့ကုသိုလ်ရှင်ဖြစ်စေရတဲ့တရားကိုနာပြီးတော့ဟေးငါတို့လည်းပဲဒုလို့ကုသိုလ်ရှင်ဖြစ်အောင်ကြုံတော့ကြုံငယ်ဖရာလူရတဲ့ကုသိုလ်ပွဲကြီးမှာလူမဲ့ဟဲ့လို့အားခဲ့ပြီးတော့လူရတိုင်းရပါတယ်ဆိုတော့ဒီမေတ္တာဒီစေတနာဖြင့်ဟောတဲ့တရားဟာထိုင်းစံတော်ချင်းနဲ့ဆိုရင်စတနာကြီးထိုးသွားပြီဗရဏာကြီးထိုးသွားပြီလေအဲ့ဒီတော့တရားဝဲလဲသိမ့်ဖို့လို့ချိန်တန်းပြီး
เสด็จนายควบีเนาะดาเมมาสานอจีนเนี่ยเสด็จนายดูไทสานอจีนเสด็จนายดองควบีไกลนี่ก็เสด็จนายแล้วควบีตื่นแล้วตื่นญาติไปได้ไกลสู่จาตามาอะเสียจาควากาวโลเสียจาควาเมียนๆไข่งั้นตีรันซวาเสียจาควาเจ้าอยู่เกณฑ์กว่าจาเมียนๆโล แท้เมลละเญญเปญญาชิลิยายาบวรไรมาชิลิยายาบวรไรมาชิขินดูแลปอลาราอโจตยาขนบยะตวาจินนาบุทธายุบวาสินดูเมีย ดีทากูเวบายชิลิยายาบวรไรมามียาปิสีสงเลนสวา
ชีเรปิสิยินนิปุโลชีเรปิสิยินนิปุโลกุโตสุโบโทตุมาญาณติลาภาวนาปวารอญาณติลาภาวนาปวารอนิพพานตวารอเปยเสยนิพพานเปยเสยนิพพานยองจองกุโตกาโห สุเจ้ามีเลยราเอราเจ้าเอราเจ้าพุทธายุบวาสินดุญาพุทธายุบวาสินดุญาดีฐาโกเวบาดีฐาโกเวบาเตติโตมิอยันธรรมโพธินาหิสสาวาติโตเตนะตะเวทุกขยันตุสนาอิทธะตะเมนิโน ဗုဒ္ဓနာအရဟံတေသုတယဘုဂိုင်းတုနိုင်မမြင်ဂေါတမဘုရားရှင်သည်အာဟိသမာတိတောထံကြရင်ဘုရားပြပြသာသာထေကရုပ်ဆိုရင်ဟောကြအပ်သောအယံဓမ္မပေတလဝတိဝတ္ထုဓမ္မကတာဒေသနာလို့ခေါ်ဆိုအပ်တယ်သူလိုကုသိုလ်ရှင်ဖြစ်စေခြင်းလို့အမည်ပေးထားတဲ့ဓမ္မကတာဒေသနာတော်မြတ်ကိုမေမယနာသည်တေတိတော 1964ခုနှစ်လေးဘူးတဇောင်းမုတ်လာပြေကျော်လေးရက်နေ့ထိုင်းနိုင်ငံမှာအချိန်မျိုးဝမ်စီမိန်ကျောင်းနိုင်တွင်၌မြန်မာပြည်သူပြည်သားပေါင်းတော်ကောင်းသောစူပေါင်း၍စူဆောင်း၍တိထားကိုယ်ွယ်အပ်သောတိထားကိုယ်ွယ်မည်ဖြစ်သောရွှေတော်ပုံလူလောကတရဖူအောင်းတော်မူစေတီတော်မြတ်ကြီး၏ပနဲ့တော်တင်အုံမြင့်တော်စီမင်္ဂလာ ธรรมะตะเป็นป่วยเสนเวกาณีจะกุฑโตอมโยกังตาอมโยกังตะมีปองตุรกังโตติเสมัสสิจิญญาณัยญาวะเสอีอเนภิกก้องสวามะตวยหอจ้ารอมุแกบาเปบีเตนะโทตุสีบุธรรมดาณะธรรมตวนะภาวนะมะยะปุญญะกริยากุฑโตทุจองตะบิจ้วยแมอุทธงลงสงกุฑโต ဇနတရားနာရောက်လာပေါင်းများစွာတို့သည်ဣဒ္ဓသမေနိနောမိမိတို့အတိအတိအလိုရှိအပ်တောက်တာအသောဣဒ္ဓမင်္ဂလာကျက်တည်းပြပြတို့နှင့်ပြည့်စုံကြကုန်သည်ဖြစ်၍ဒုက္ခယံတုယနေ့ကစာနိဗ္ဗာန်ရောက်ကြသည့်ဘဝတိုင်အောင်စိတ်ရှင်လန်း၍ကြံကြံမှမှာချမ်းချမ်းသာသာရှိတော်မူနိုင်ကြပါစေကုန်တည်း။